ကျားလဟောဒေါက်တာဝစင်ဖေကာလန်ဘယိုးနိုင်တဲ့စွန်စားကမ်းများအလုံးမမင်္ဂလာပါဗျ။အော်ဒီယိုဝိုင်းစွန်နိုင်မှကြိုးစားပါတယ်။ယခုတစ်ခါဖျက်ပြပေးမှာကတော့ဆရာများတန်တင်ရေးသားထားတဲ့ชาร์ล็อตฮอลล์နောက်ဆုံးဥညွတ်ချင်းစာအုပ်ထဲကစက်ဝိုင်းနီလိုမြင်ရတဲ့ဝတ္ထုကိုဖျက်ပြေးมาဖြစ်ပါတယ်။အားပေးနားဆင်ကြပါဦးမြတ်စက်ဝိုင်းနီကဲမင်းစစ်ဝါရင်ရေခမည်းအနေနဲ့တိတ်ပြီးစိတ်စနှုတ်စနှောက်ဖြစ်เสียမလိုပါဘူး။ကျုပ်လည်းဒီကိစ္စကိုဝင်ဆွက်เสียအကြောင်းမရှိဘူး။ကျုပ်မှာအချင်းကအဖိုးတံမပေးတဲ့နဲ့တခြားလုံးဆရာရှိတာကလေးတွေကိုလောက်ရအောင်မယ်။ရှာလာဟုန်ဒီမကြသေးမီကသူ့ရေးခဲ့သည့်စာတန်းဆောင်နဲ့ပတ်သက်၍အညွှန်းထိုးရေးမှန်းလျက်ရှိသည့်မှတ်စုစာအုပ်တူကြီးကိုပြန်ပိတ်လိုက်ပြီးနောက်ထိုသူ့ပြောလိုက်လေ။တို့ရတွင်အမျိုးသမီးကြီးမှာလက်မခံသေးပဲမိမတို့ထုံးစံအတိုင်းရှာရှည်လျက်ရှိလေ။မနေ့တုန်းကကျမအိမ်မှာနေတဲ့အင်္ဂါတယောက်ရဲ့ကိစ္စကိုလည်းဆုံးနောက်ကြီးပဲလိုက်ပေးခဲ့တာပါပဲရှင်။မစ္စတာဖယားတေးဟော့ရဲ့ကိစ္စလေ။အော်ဟုတ်ပြီ။အဲ့ဒီကိစ္စကတော့လွယ်လွယ်ကလေးပါဗျ။ဒါပေမဲ့သူကတော့ဆုံးနောက်ကြီးအကြောင်းကိုပြောလို့မဆုံးပါဘူးရှင်။ဆုံးနောက်ကြီးဟာတပတ်သားကိုကူညီတတ်တဲ့အကြောင်းသူကိစ္စမှာဆုံးနောက်ကြီးဝင်ဖြည့်ရှင်းပေးလို့ဘလောက်ရှင်းလင်းသွားတဲ့အကြောင်းစကားဆက်မိတိုင်းပြောပါတယ်ကျမမှာဝရဝါရဖြစ်ပြီးကိုယ်တိုင်မရှင်းလင်းနိုင်တော့ဘူးဆိုရင်ကျမတော့သူစကားကိုပဲကြားနေမိတော့တာပဲဒီကိစ္စကိုစောင်းနောက်ကြီးသားလိုက်ဖြေရှင်းပေးရင်ပြေလည်သွားမှသိကြပါလားရှင်တစိုက်တာလိုက်ကူညီပေးပါမြောက်ပင့်ပြောဆိုခြင်းကိုကြိုက်ကြသည်မှာတဘာဝဖြစ်တဲ့လျောက်ရှာလော့ဟုံးမှလည်းသူ့ကိုမြောက်ပင့်ပြောရင်သဘောကျတဲ့သည့်တိုင်အမြောက်ကြိုက်ဟုတစ်ဖက်သက်ပြောလင်မူတရားရာကြမည်မဟုတ်ချေ။ရှာလာဟုံးသည်တစ်ဖက်သားကိုလည်းအလွန်တနာတဲ့သူတယောက်ဖြစ်သည်ဟုကျွန်ုပ်ဆိုခြင်းပါသည်။ဒေါဖိယကအမြောက်ကြိုက်ခြင်းနှင့်တနာကျင်နာတတ်ခြင်းဟုသည့်အင်အားစုနှစ်ခုပေါင်းလိုက်သည့်အခါတွင်မူရှာလာဟုံးသည်လက်ထဲတွင်ကင်ထားသည့်ကော်တုတ်တံကိုဘေးသို့ချလိုက်လျက်ကလက်ထိုင်းကိုနောက်သို့ရွှေ့ရက်လိုက်ပြီးလင်။ကဲကဲဒီလောက်တောင်ရှိလာတာမစ္စဝါရင်ဘာပြောချင်တယ်တော့ပြောစမ်းများကျုပ်စေးတဲ့တောင်းလို့ကိစ္စမရှိဘူးနော်ဟုတ်ပြီဗျကျေးဇူးပဲအိုက်စေးဝစင်ရဲ့မင်းချစ်ကလေးလှမ်းလိုက်စမ်းပါဦးမြခမည်းရဲ့အိမ်ကဟာသူ့အခန်းထဲကနေပြီးအပြင်ကိုမထွက်ဘူးဒီတော့ခမည်းသူ့ကိုကောင်းကောင်းမတွေ့ရဘူးဒါကြောင့်စိတ်ထဲမှာစနှုတ်စနှောက်ဖြစ်နေတယ်ဟုတ်ဆက်ခမည်းပြောချင်တာဒါပဲမဟုတ်လားခမရကံကောင်းတဲ့အောင်မေးပါမစ္စဝါရင်ကျုပ်လို့အိမ်ကားမျိုးဆိုရင်တခါတလေတလကိုသတင်းတောင်မြင်ချင်လို့မြင်ရမှာမဟုတ်ဘူးဒါတော့ဟုတ်တာပေါ့ရှင်ဒါပေမဲ့ခုကိစ္စကဆုံနောက်ကြီးလို့မမြင်ရတာမျိုးမဟုတ်ဘူးရှင်မတူဘူးကျမအဖြစ်တွေးတွေးပြီးကြောက်လွန်းလို့ရှင်ညဆိုရင်အဲ့လိုတောင်ကောင်းကောင်းမပြောဘူးအခန်းထဲမှာမနဲ့အစောကြီးခရေကညသကောင်တလွဲထိတပြတ်ပြတ်နဲ့ရှောက်နေတာပဲပြီးတော့အခန်းပြင်ကိုလည်းမထွက်လူကိုလည်းမမြင်ရဆိုတော့ကျမစိတ်ထဲမှာတမျိုးကြီးပဲရှင်ကျမယောက်ျားဆိုတာလေအဲ့ဒါအတွက်စိတ်ထဲမှာတက်မတာဖြစ်နေတယ်ဒါပေမဲ့သူကအလုသွားနေရတော့တော်သေးတာပေါ့ရှင်အိမ်မှာကြံခဲ့တဲ့ကျမမှသာသူ့ခြေတန်းကိုတနေ့လုံးကြားနေရတာကျမသိချင်တာကဘာဖြစ်လို့ဒီလောက်တောင်အိမ်ထဲမှာအောင်းနေရလဲဘာလောက်လာခဲမိလို့လဲအင်းစီကောင်မလေးတယောက်ကလွှဲရင်တနေ့လုံးသူနဲ့ကျမနှစ်ယောက်ထဲအိမ်ထဲမှာခြံရစ်ခဲ့တယ်ရှင်ကျမဖြစ်တွေးတိုင်းကြောက်လုံးလို့ဘယ်လိုနေရာမှမသိဘူးရှာလဟုံးဒီကိုကိုရှေ့တုတ်ကိုင်းကရှေလျားသေးခဲ့တော့လက်ချောင်းများဖြင့်အမျိုးသမီးဤပခုံးကိုထိလိုက်ရှာလဟုံးဤထူခြားသောဤချင်းတစ်ခုမှာအလိုရှိသည်ဆိုရင်သူတွင်ရှိသည့်စိတ်ညှို့နိုင်သောတတ္တိကိုထောက်လွှင့်နိုင်ခြင်းပင်ဖြစ်လေ။ရှာလဟုံးကထိုသို့ထိလိုက်သည်နှင့်အမျိုးသမီး၏မျက်နှာပေါ်တွင်ရှိသည့်ကြောင်းလန့်စိုးရိမ်နေသောမူရာသည်ချက်ချင်းပြေပြောက်သွားက
တောင်လောက်ခြောက်ခြားလျက်ရှိသောအမူအရာတို့သည်လည်းကျင်းနှက်နှစ်သိမ့်သွားသည့်အတွင်သို့ပြောင်းသွားလေ၏မဲဆက်ဝါရင်သည်ရှားလာဟုံညွန်ပြသည့်ကလထိုင်တွင်ဝင်းထိုင်လိုက်လေ၏ခမည်းကိစ္စကိုကြောက်ကြံရမယ်ဆိုရင်တော့အသေးစိတ်အချက်လက်တွေကိုသိထားမှဖြစ်မယ်ဗျဒီတော့အချိန်ယူပြီးစဉ်းစားပါဦးဘာမောက်တဲ့အသေးပွဲကလေးပဲမဲ့အမတန်အရေးကြီးတဲ့အချက်လက်ဖြစ်နေတတ်တယ်ခမည်းပြောတဲ့အတိုင်းဆိုရင်ဒီလူဟာလွန်ခဲ့တဲ့10ရက်လောက်ကခမည်းအိမ်ကိုလာငှားနေတယ်။နှစ်ပတ်စာကြိုတင်ငွေသွင်းထားတယ်။ဒီတိုင်းဟုတ်တယ်မို့လား။ "तू ကကျမအိမ်မှာနေရမယ့်စည်းကမ်းချက်တွေမေးပါလေရှင်။ကျမကတပတ်ကို15ရှိလင်းပေးရမယ်။သူ့အတွက်အခန်းကလေးတစ်ခန်းနဲ့အိမ်ခန်းတစ်ခန်းရမယ်။အပေါ်ဆုံးအထက်မှာအားလုံးအဆင်သင့်ရှိတယ်လို့ပြောပါတယ်။ဟုတ်ပြီ။ဒီတော့ तू ကသူစည်းကမ်းချက်တွေတိုင်းထိုင်ရင်တပတ်ကို9ပေါင်ပေးမယ်တဲ့ဆုံးတော်ကြီးစဉ်းစားကြည့်ပါရှင်ကျမကလက်လောက်မှပါဇက်လောက်ရတဲ့အစားတွေရပါအိမ်ကားလူဆိုတာကလည်းလာကားကတိတ်ရတာမဟုတ်ဘူးတပတ်ကို9ပေါင်ဆိုတော့နည်းနဲ့ဖိတ်ဆန်လာရှင်ပြောပြောဆက်ဆိုသူက10ပေါင်နဲ့စက်ကူတရွက်ကိုထုတ်ပေးပြီးဘယ်နဲ့လဲကျွန်တော်ပြောတဲ့စည်းကမ်းချက်တွေတိုင်းနေရမယ်ဆိုခမည်းဖို့နှစ်ပတ်ပြည့်တိုင်း10ပေါင်ရမယ်ဒီလိုမှမဟုတ်ပဲကျွန်တော်စီကံတိုင်းမထားနိုင်ဘူးဆိုရင်တော့လေသဘောပေါက်တခြားမှာသွားရှာရတော့မှာပေါ့လို့ပြောပါတယ်သူ့စီကံချက်တွေရောဘာတွေလဲသူ့ကိုအိမ်တော်တစ်ချောင်းပေးထားရမယ်တဲ့ဒါလည်းအရေးမကြီးပါဘူးချင်းတချို့အိမ်ကားတွေကိုဒီလိုပဲပေးထားတာပဲဟာပြီးတော့အခန်းနဲ့သူတယောက်ထဲနေတော့မှဘာကိစ္စနဲ့ဖြစ်ဖြစ်အခန်းကိုမလာရဘူးတဲ့ဒါလည်းတိတ်တော့မဆမ်းပါဘူးလေမဟုတ်ဘူးလားဒါလည်းတိတ်တော့အကြောင်းမဟုတ်လားသေးပါဦးရှင်ဒါပေမဲ့အကြောင်းဟုတ်တာကဒီလိုရှင်ခု तू နေလာတာ10ရက်ရှိပြီကျမယောက်ျားရောကျမရောအိမ်မောက်ကောင်းပါလေရောအခန်းထဲကိုဝင်သွားကလေးကသူ့ကိုတခါမှမမြင်ရတဲ့ကိစ္စအခန်းထဲမှာရှက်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 နဲ့ခေါင်းတောင်ခေါင်းပြန်ရှောက်နေတဲ့အတန်ကိုတော့တနေ့လုံးကြားနေရတာပဲမနေ့အစောကြီးရောနေ့လယ်ရောညနေတကောင်ရောတစ်ချိန်လုံးဆိုပါတော့ရှင်အဲပြောင်းလာတဲ့ညတညကလွယ်ပြီးတခါမှအပြင်းကိုမထွက်ဖူးသေးဘူးရှင်ဩဒါဖြင့်ရောက်တဲ့ညကတော့အပြင်းကိုတစ်ခေါက်ထွက်သွားတယ်ပေါ့ဟုတ်ကဲ့ထွက်သွားပါလေပြန်လာတော့တော်တော်ညံ့နေပါပြီကျမတို့တောင်အိယာဝင်းကုန်ကြပါပြီအခန်းကပြီးတော့ तू ကသူ့အပြင်ကိုထွက်မယ်တဲ့တကယ်မကြီးကိုပိတ်မထားပါနဲ့လို့ပြောတယ်ရှင်သကောင်လောက်ကြတော့ तू ပြန်တက်လာတဲ့ကိုကျမကြားလိုက်ရတယ်ဓမင်းတို့ဘာလို့စားတော့ရောအဲ့ဒါကိုတော့ तू ကအထူးမှားထားတယ်ရှင် तू ခေါင်းလောင်းတီးလိုက်လို့ရှင်အခန်းပြင်ဘက်ကကရထိုင်ပေါ်မှာမင်းပွဲကိုထားခဲ့ရမယ်တဲ့။ तू ကစားပြီးရင်ခေါင်းလောင်းတီးတယ်။စားပြီးသားပကံတွေကိုအခန်းပြင်ဘက်ကကလထိုင်ပေါ်မှာပဲပြန်တင်ထားတယ်။တခခုလိုချင်နေဆိုရင်စားရွက်ကလေးပေါ်မှာပုံနေစလုံးကိုရေးပြီးအခန်းပြင်ဘက်မှာချိတ်ထားတယ်။ဘာ?ပုံနေစလုံးရေးပြီးချိတ်ထားတယ်?ဟုတ်လား။ဟုတ်တယ်ရှင်။ခန်းနဲ့နှိပ်ထားတယ်။လိုချင်တဲ့ပစ္စည်းကိုပဲရေးတယ်။တခြားဘာမှရေးမထားဘူး။အော်ဒီမှာစောင်းနောက်ကြီးကိုပြဖို့ကျမယူလာခဲ့ပါတယ် SOAP ဆော့ဆက်ပြတဲ့ပြီးတော့ MATCH MATS မီးချစ်တဲ့ဟာကသူရောက်တဲ့ပထမဆုံးမနက်ကနှိပ်ထားတဲ့စာရှင် Daily Gazette သတင်းစာတဲ့ကျမကသတင်းစာကိုသူခန်းရှင်းရချင်းလေးထဲမှာမနက်တိုင်းတွားတွားထားရတယ်ရှာလာဟုန်ဒီမဲဆက်ဝါရင်ထုတ်ပြတော့စက်ကူစားကိုတိတိကျကျစူးစိုက်ကြည့်ကအိုင်ဆေးရေတော်တော်လေးတော့စမ်းတာအမှန်ပဲပြုတယောက်ထဲဧကစားကြည့်နေတဲ့သဘောပဲဗျဒါပေမဲ့ဘာဖြစ်လို့စာနဲ့မရေးပဲနှိပ်ပြီးထားရတာလဲပုံနဲ့စလုံးရေးတယ်ဆိုတာအလွန်လက်ဝင်တဲ့အလုပ်ဗျဘာဖြစ်လို့လက်ရေးနဲ့မရေးတယ်လဲဘယ်လိုအဓိပ္ပာယ်လို့ခမားထင်တယ်လဲသူလည်းရေကိုလူသူမသိစေချင်လို့ဖြစ်မှာပေါ့။ဘာဖြစ်လို့မသိစေချင်ရလဲ
ตุ๊ละเยโกไอ้ชิงเมเสวาเนตွေ့ตั๋วတော့ก็บ่ผิดมาเลยเอ้ยခမ ्या ပြောတဲ့အတိုင်းတူးလက်ရဲကိုလူမမြင်စေချင်လို့ဖြစ်မှာပေါ့ပြီးတော့ဘာဖြစ်လို့စာကိုလဲတလုံးနဲ့ရေးတယ်လဲဒါတော့မပြောတတ်ဘူးလေဗျာအင်းအခွက်ကလေးကတော့တော်တော်စဉ်းစားညံကစားဖို့ကောင်းတဲ့အခွက်ကလေးပဲဗျာစလုံးတွေကိုအပြားကြီးကြီးခရမ်းရောင်ခရက်နဲ့ပုံနေစလုံးပုံအတိုင်းရေးထားတယ်ဗျာပြီးတော့စာရေးပြီးမှစာရွက်ကိုဘေးကနေဆုပ်ဖြဲထားတာဒါကြောင့်မို့ဆက်ပြ SOAB ဆိုတဲ့စလုံးမှာ S ကဆုတ်တဲ့အထဲမှာပါသွားတာအိုင်စစ်ရဲ့တွေးတော့တွေးစရာဖြစ်နေပြီဘယ်နဲ့လဲဒီလူဟာသတိသက်ကြီးရဲ့လူလို့ဆိုချင်သလားမှန်ပေတာပေါ့ဗျာတော်တော်လဲသူဘလောက်ပဲလှုပ်ဝက်လှုပ်ဝက်အမတ်အသားတို့လက်ဝဲပုံစံတို့ဘာတို့ကိုတော့တွေးရမှာပေါ့နေသမအောင်မစစ်ဝါနဲ့အဲ့ဒီလူကအကြမ်းမောင်းတင်းတင်းအသားညူညူမုတ်ဆိုင်နဲ့လို့ပြောသွားတယ်မှတ်တယ်အသက်ကရောဘလောက်ရှိပြီလဲတော်တော်လေးကငယ်ရဲရှင်ကျမထင်တော့30မှကျော်သေးဘူးထင်တာပဲပြီးတော့ကသူနဲ့ပတ်သက်လို့ဘာပြောနိုင်သေးသလဲအင်္ဂလိပ်စကားကောင်းကောင်းပြောတတ်တယ်ရှင်အတန်ဝဲပုံထောက်တော့နိုင်ငံခြားသားလို့ထင်မိတာပဲအဝတ်အစားကတသက်ရရဝတ်တယ်ပေါ့ဝတ်စားထားတာကတော့အကြပဲရှင်တကယ်လူကြီးလူကောင်းပုံပဲအယောင်ရင်းရင်းနဲ့နာမည်မပြောဘူးလားနာမည်မပေးဘူးရှင်စာတို့ဧည့်သည်တို့ကမလာဘူးလားမလာဘူးရှင်ခမည်းဖြစ်စေအိမ်မော်တငယ်မလေးဖြစ်စေမနှက်တို့ဘာလို့ကြာရင်အခန်းကိုရှင်းရအောင်အခန်းထဲကိုမဝင်မိဘူးလားမဝင်ရဘူးရှင်အခန်းကိုသူကိုယ်တိုင်ရှင်းတယ်အင်းတော်တော်တော့စမ်းနေပြီပြုသူ့အထုပ်ပိုးတွေတက်တာတွေရောသူဆွဲလာတဲ့အဲ့ညိုကြီးတစ်လုံးပဲပါလာတယ်ရှင်တခြားတော့ဘာပစ္စည်းမှမပါလာဘူးအင်းနောက်ထပ်တော့ဘာမှထူပြီးသိရတော့မှမထင်တော့ဘူးသူ့ခန်းထဲကဘာဆိုဘာမှထွက်မလာဘူးလို့ပြောရနော်လူရောပစ္စည်းရောဘာမှထွက်မလာဘူးဟုတ်စအဲ့ရှင်မျိုးသမီးချင်းတည်သူ့အိတ်ထဲမှစားအိတ်တစ်အိတ်ကိုထုတ်ယူလိုက်ထုံးနောက်စာအိတ်ထဲမှာစီကရက်တူတို့နဲ့မြစ်ချစ်ပြီးသားမြစ်ချစ်ဆန်နှချောင်းကိုမှောက်တွန်ချလိုက်လေ။ဒီနေ့မနေ့သူ့ထမင်းပန်းထဲရတွေ့တာဆုံနောက်ကြီးရအသေးဖွဲကလေးတွေကနေပြီးအကြီးကြီးတွေကိုရအောင်တဲလွန်စားချရတယ်လို့ကြားဘူးတာနဲ့ကျမယူလာခဲ့ပါလေ။ဒီမှာတော့ဘာမှထုတ်မထင်ပါဘူးဗျာ။မြစ်ချစ်ဆန်တွေကတော့စီကရက်ကိုမင်းကြီးတာဖြစ်မှာပေါ့။secret တို့နေတာကိုကြည့်ရင်သိနိုင်ပါတယ်မိကျစ်ဘူးတဝက်လောက်ကတော့စေးတံတို့ဆေးပြင်းလိုက်တို့ကိုညှိရနဲ့ကုံသွားပုံရတယ်ဘလို့ကြည်စမ်းမြို့ဒီ secret တို့ကတော်တော်လေးတော့ထူးခြားတယ်အဲ့ဒီတငယ်ကမုတ်ဆိတ်မွေးတို့နှကမ်းမွေးတို့ရှိရနော်ရှိပါလေရှင်အဲဒီတစ်ချက်တော့နည်းနည်းရှုပ်သွားပြီမြို့ဒီလောက်တို့တဲ့ secret တို့မုတ်ဆိတ်မွေးနှကမ်းမွေးမရှိရလူမှတောက်လို့ဖြစ်နိုင်လိမ့်မယ်ဗျ။အိုင်စစ်ခမရမုတ်စိတ်တို့နတ်နတ်ငလေးတောင်းဒီ secret တောက်ရင်မေးလောင်သွားနိုင်တယ်။စွတ်တန်နဲ့တောက်မှာပေါ့။ဟုတ်ကျွန်ုပ်ကပြောလိုက်။စွတ်တန်နဲ့မတောက်ဘူးဗျ။ secret ဖင်ကပြားနေတယ်။မစ္စဝါရင်ရဲ့အိမ်မှာငှားနေတဲ့လူကနှစ်ယောက်မဟုတ်ဘူး။တယောက်ထဲနော်။တယောက်ထဲမှာရှင်စားတော့လေနည်းနည်းကလေးရဲ့ကြောင်သာလောက်ပဲရှိတယ်ဒီလောက်ကလေးစားပြီးအသက်ရှင်နေနိုင်တာတောင်ကျမဖြစ်အံ့ဩလို့မဆုံးဘူးအဲနောက်ထပ်အချက်လက်အသက်ကလေးတွေရအောင်တော့စောင့်ရလိုက်ဦးမယ်ထင်တယ်ဗျခမည်းအနေနဲ့ကြည့်ရင်တော့ဘာမှမနစ်နာပါဘူးလေအိမ်လားကမမှန်ရတယ်နည်းနည်းစမ်းနာတစ်ခုပဲရှိတယ်ခမည်းကိုအိမ်လားကကောင်းကောင်းပေးထားလေတော့သူ့ဘာသာသူလူမသိသူမသိနေချင်တယ်ဆိုတာကလည်းခမ ्या နဲ့ဘာဆိုင်တာမတ်လို့ကျွတ်တော့နေနဲ့လဲသူ့မှာရာသွေးပြင်းမှုတစုံတရာကျူးလွန်ထားတယ်ဆိုတာအကြောင်းမပြနိုင်ရင်သူ့ခန်းထဲကိုဝင်ရောက်ကြည့်စရာအကြောင်းမရှိပေဘူးပေါ့မစ္စဝါရင်းရဲ့အင်္ဂါကိစ္စကိုကျွန်တော်မှတ်ထားလိုက်ပြီးအချိန်လေးကိုစောင့်ကြည့်အောင်မယ်လေနောက်ထပ်အကြောင်းထိုးရင်သာကြောက်ကိုအကြောင်းကြားပါလိုအပ်လို့ရှိရင်လည်းအကူအညီပေးပါမယ်မစ္စဝါရင်းပြန်သွားတဲ့ခါ၌
ရှားတော့ဟုံးကအမုံမှာစိတ်ဝင်စားစရာအချက်ကလေးတွေတော့ရှိနေတယ်ဗျဒီလူလောက်နေပုံဟာလူကို၌ကခက်ကြောင်ကြောင်ခက်ဆန်းဆန်းမှုဒီလူလောက်နေရရင်လည်းဖြစ်ရမယ်သို့မဟုတ်ရင်လည်းကျုပ်တို့အပေါ်ယံမြင်ရတာတဲ့လေးနဲ့တဲ့အကြောင်းတွေရင်လည်းရှိကောင်းရှိနိုင်တယ်ကျုပ်ကောင်းထဲမှာပထမဆုံးပေါက်လာတဲ့အချက်ကတော့အခန်းထဲမှာရောက်နေတဲ့လူဟာမူလအိမ်ငှားတဲ့လူမှဖြစ်နိုင်မှုဆိုတဲ့အချက်ပဲဗျ No ဘာကြောင့်ခမားကဒီလိုထင်ရတော့ Secret တို့တွေ့တာကိုတော့ထားတော့ပေါ့ဗျာသို့တော်လည်းအခန်းငှားပြည့်ရနောက်အကြခင်မှာအိမ်ငှားဟာအပြင်ကိုတခါတည်းထွက်သေးတယ်ဆိုတဲ့အချက်ကစဉ်းစားစရာဖြစ်လာပြီဗျအဲ့ဒီနေညာကအိမ်ကိုပြန်လာတဲ့လူဟာအိမ်ငှားကိုရရင်လည်းဖြစ်နိုင်တယ်သို့မဟုတ်တခြားတယောက်ရင်လည်းဖြစ်နိုင်တယ်သူအခန်းပြန်လာတာကိုဘယ်သူမှမြင်လိုက်တာမှမဟုတ်ပဲကိုဒီတော့အဲ့ဒီညာကအိမ်ကိုပြန်လာခဲ့တဲ့လူဟာခက်ဆော့ဆော့ကထွက်သွားတဲ့အိမ်ငှားဖြစ်တယ်လို့ဘယ်သူတက်တည်ပြနိုင်တယ်လဲနောက်တစ်ချက်ကအိမ်လာငှားတဲ့လူဟာအင်္ဂလိပ်စကားကိုရေးရေးလဲလဲပြောရတယ်ဆိုတဲ့ချက်တော်တော်လေအခန်းထဲမှာရောက်နေတဲ့လူကတော့ MATCHESမီချစ်ဆန်များလို့အင်္ဂလိပ်လိုမသုံးမဲ့ MATCH မီချစ်ဆန်လိုပဲသုံးတယ်ဗျကြည့်ရတာကတော့ဒီစကားလုံးကိုဘဟုဟုတ်ကိန်းဖြစ်သုံးရကောင်းမှမသိပဲအဘိဓမ္မာတွေ့တဲ့နံပုတ်ကိုကောက်ယူပြီးသုံးလိုက်ဟန်တူတယ်အင်္ဂလိပ်စကားလုံးကိုများများမသုံးမဲ့လုံးချင်းသုံးသုံးနေတာကိုထောက်ရင်သူအင်္ဂလိပ်စာမတတ်ကြောင်းကိုဖုံးကွက်ခြင်းလို့သုံးတာနဲ့တူတာပဲမဟုတ်မှလွဲရောဗျကျုပ်ထင်တော့မူလအိမ်ငါသူမဟုတ်ပဲတယောက်ယောက်ကိုအစားသွင်းထားတယ်ထင်တာပဲ။ဘာအကြောင်းကြောင့်လူစားသွင်းထားနိုင်တယ်လဲဗျ။အဲ့ဒီပြဿနာကခုကျုပ်တို့ရှင်းရမယ့်ပြဿနာပဲဗျ။စုံစမ်းရမယ့်နည်းတစ်နည်းတော့ရှိပါတယ်လေ။ဥဆိုပါ။ရှာလဟုံးသည်ထိုင်ရမထကလန်နသတင်းစာများမှလူပြောက်ပစ္စည်းပြောက်ကြောင်ညာများကိုဖျက်ဖျက်တွေ့ထားသည့်ဖိုင်တွေကြီးတွေကိုယူလာလေ။ထို့နောက်သတင်းစာဖြတ်ပိုင်းများကိုလှန်လောနေရင်မှအင်းဒီကြောင်ညာတွေကိုလှန်ကြည့်လိုက်မှကျုပ်တို့လောကကြီးမှာညီသားတွေအော်တန်တွေငိုတန်တွေထူးထူးခြားခြားအပြည့်ပြည့်တွေဘလောက်များသလဲဆိုတာသိရပေတော့တာပဲဗျို့တော်တော်လဲထူးထူးဆန်းဆန်းကိုမှလိုက်ကြည့်ခြင်းနဲ့လို့ဖို့တော့ဒီကြောင်ညာတွေဟာအမတန်အမဲလိုက်လို့ကောင်းတဲ့အမဲလိုက်ကွင်းကြီးတစ်ခုနဲ့အလားတထန်တူတယ်ဗျအခုမေးစစ်ဝါရင်းရဲ့အိတ်ခန်းထဲမှာရောက်နေတဲ့လူဟာလောကကြီးနဲ့အဆက်ဖြတ်ထားတဲ့တယောက်แท้သမားဗျဒီလောက်လွတ်လွတ်ဝပ်ဝပ်နေရလူစီကိုစားတဆောင်ပေတပွဲနဲ့ရဲရင်ဘလို့လောက်မှရောင်းနိုင်စရာအကြောင်းမရှိဘူးအပြင်ကသတင်းတို့ဘာတို့ကိုသူ့ဘယ်နည်းနဲ့ရနိုင်တယ်လဲဆိုရင်သတင်းစာတွေကကြောင်ညာတဲ့နည်းနဲ့ပဲရနိုင်တော့တယ်ဒီတနေ့မှအပအချားနည်းမရှိဘူးသို့တော်လည်းကျုပ်တို့ကံကောင်းသွားတာကကျုပ်တို့ဖို့ကြောင်ညာကိုရှာခြင်းရင်များများရှာစရာမလိုဘူးဗျအဲ့ဒီလိုဖတ်တဲ့ Daily Gazette သတင်းစာတစ်စောင်ကိုပဲရှာရမှာဟောဒီမှာလွန်ခဲ့တဲ့နှစ်ပတ်အတွင်းက Daily Gazette သတင်းစာကြောင်ညာဖြစ်ပိုင်းတွေပရင့်ရေခဲပြင်ချော်စီကလပ်ဝင်တားမွေးလှစည်းပတ်ထားသည့်အမျိုးသမီးတဦးသည်တဲ့ဒါမဟုတ်သေးဘူးမိမိအသေးအံဖြစ်နေသည်တားအမြန်ဒါလည်းချုပ်တော့နဲ့မဆိုင်သေးဘူးပရစ်စတန်ဘတ်စကားပေါ်တွင်မုံမေသွားသည့်အမျိုးသမီးအားတဲ့ဒါကျုပ်တို့စိတ်မဝင်စားဘူးနေ့စဉ်အောင်မေလျက်အလိုလိုဒါကတော့နည်းနည်းဆိုင်လမ်းဆိုနိုင်မှုပြို့တော်တော်ထူးထူးဆန်းဆန်းကြောင်ညာထားတာနားထောင်ကြည့်စမ်းမစိတ်ရှည်ပါဒီနေ့တွင်အဆက်တွယ်ရလိမ့်မည်ထင်သည်ယခုလောလောဆယ်တွင်ဤသတင်းစာကော်လံကိုစောင့်ဖတ်ပါကြည်တက်ဗျဆက်ဆွဲကမစ္စဝါတဲ့အိမ်ကအိမ်ငါရောက်လာပြီးနောက်နှစ်ရက်အကြာမှာနည်းနည်းနှီးဆက်တယ်လို့များမထင်မိဘူးလားကျောက်တုပ်လူဟာအင်္ဂလိပ်စာကိုမရေတတ်ပေမဲ့နည်းနည်းပပတော့ဖတ်ပြီးနားလဲပုံရတယ်ဗျကဲနောက်ထပ်ဘာများတွေ့အောင်မလဲကြည့်ကြအောင်စို့ဟောတွေ့ပြီဗျနောက်၃ရက်ကြာတော့တခါကြောင်ညာပြန်ပြီအစီအစဉ်များအောင်မြင်နေသည်ဆိုင်ချေဖို့နဲ့စင်းစင်းဆာဆာလှုပ်ဖို့အရေးကြီးသည်မကြခင်တိမ်တို့ပျောက်ွယ်သွားလိမ့်မည်ကြီးတဲ့ဗျ
နောက်တော့တပတ်လုံးလုံးဘာကြောညမ်းမှမပါပြန်ဘူးဗျတပတ်ကြော်လာတော့ထပ်ပါလာတယ်ဒီတခါကတော့တော်တော်တိတိကျကျရှိတယ်လမ်းရှင်းသွားပြီအချိန်လေးကောင်းလျင်သတင်းပို့မိသဘောတူထားသောစကွက်ဝက်များကိုမှတ်မိဖို့အရေးကြီးသည်တစ်အေနှစ်ပီစားတည်လို့ဖြစ်သည်မကြခင်သိရတော့မည်ကြီးတဲ့အဲ့ဒါမနေ့ကသတင်းစာထဲမှာပါတာဗျဒီနေ့သတင်းစာထဲမှာတော့ဘာမှမတွေ့ရဘူးကြည့်ရတာကတော့မက်ဆေ့ဝါရင်အိမ်ကနဲ့တိုက်ဆိုင်နေတာပဲနည်းနည်းစောင့်လိုက်ရင်ရုပ်လုံးပေါ်လာတော့မှာပါထိုတိုင်းမင်းဖြစ်လာခဲ့လေမနက်လေးပြည့်ကျွန်ုပ်တို့အောက်ထပ်သို့ဆင်းလာသည့်အခါတွင်ရှာလဟုံးသည်မိဖို့ကိုကြောပေး၍ကော်စောတွင်ရက်လျက်ရှိလေရာသူမျက်နှာမှာကျဉ်နဲ့အာရသည့်ဟန်ဖြင့်ဝင်းထိန်လျက်ရှိလေ၏ရှာလဟုံးကဇွဲပါမသတင်းစာကိုကျွန်ုပ်အားလှမ်းပေးလိုက်ရင်ဟောဒီမှာလာပြန်ပြီမြို့အိမ်နီးမြင့်မြင့်မျက်နှာစာတွင်ကြောက်တုံးစီထန်းသည်တတိယအထက်ဝဲဖက်ဒုတိယပြတင်းပေါက်နေဝင်ပီးစာကြည့်တဲ့တော်တော်လေးတော့ထိကျသွားပြီမနဲ့လက်ဖက်ရည်တောက်ပြီးရင်အိုးမစ္စဝါရဲမှာလားစိုးစမ်းစောစောစီစီဘာကိစ္စကျွန်တော်တို့အမှုတယ်မစ္စဝါရင်ဒီအိမ်ထဲတော့မော်ကြီးဖန်းကြီးဝင်ရောက်လာလေရာသူ့ကိုချစ်ချင်းအဖြစ်အကြောင်းတစ်စုံတရာထိုးပြီးဟုကျွန်တော်တို့သိလိုက်ကြပြီဆုံးတော့ချင်းရေကိစ္စကတော့ပလိတ်နဲ့ပတ်သက်နေပြီရှင်ကျမအိမ်မှာဒီလူကိုထားလို့မဖြစ်တော့ဘူးသူ့ပစ္စည်းတွေရောသူ့ရောနှင်ထောက်မှဖြစ်တော့မယ်ခုရင်ကျမသူ့ခန်းတက်သွားပြီးသူ့ကိုပြောင်းဖွင့်ပြောတော့မလို့လုပ်နေတာဒါပေမဲ့ဆောင်းနောက်ကြီးရဲ့ထင်မြင်ချက်ကိုပထမဆုံးသိရရင်ကောင်းမှာပဲဆိုပြီးကျမပြေးလာခဲ့တာပဲကျမတိမခန့်နိုင်တော့ဘူးရှင်ခုလဲအိမ်ကလူကိုကိုယ့်ရုပ်ကာယလှုပ်သွားတယ်ရှင်ဗျာမစ္စတာဝါရင်ကိုကိုယ့်ရုပ်ကာယလှုပ်သွားတယ်ဟုတ်စားရှိုင်းရိုင်းပြပြလှုပ်သွားတာပေါ့ရှင်နေစမ်းပါအောင်ဘသူကလှုပ်တာလဲအဲ့ဒါကိုကျမတို့သိကျင်တာပေါ့ရှင်ဒီနေ့မနက်မှာပင်လှုပ်သွားတာရှင်ကျမယောက်ျားကတော်တင်ဟန်ကုတ်ရုံလန်းကမော်တင်နဲ့ဝေးလိုက်ကုန်နေမှာတာလီစီရှင်သူက9နာရီမထိုးခင်အိမ်ကထွက်နေကြဒီနေ့မနက်ကျတော့အိမ်ပြန်ရောက်လို့50လမ်းလောက်ပဲရှိသေးလူနှစ်ယောက်နောက်ကလိုက်လာပြီးသူ့ခေါင်းကိုကောက်အဲညီနဲ့အုပ်လမ်းတောင်မှာအသင်းဆောင်နေတဲ့မြင်းထားတစ်စင်းပေါက်ကိုပွေတင်သွားကြတယ်ရှင်ယထားကိုတနာရီလောက်ရှောက်မောင်းပြီးတော့တကောက်ကိုပွင့်ပြီးသူ့ကိုကန်ချပစ်ခဲ့ကြတယ်သူလဲလမ်းဖြတ်ပြီးလမ်းမပေါ်မှာလဲကြံရစ်ခဲ့တယ်သတိရလို့ယထားကိုကြည့်လိုက်တော့ယထားကိုလည်းမတွေ့ရတော့ဘူးရှင်တိတိကျကျကြည့်လိုက်တော့ဟတ်တဲ့စကြကြီးထဲမှာရောက်နေတာကိုတွေ့ရတယ်ရှင်။ဒါနဲ့ဘစကားတစ်စီးလာတော့မှဘစကားနဲ့တက်လိုက်လာခဲ့ရတယ်။ခုတော့အိမ်ကစူပါပေါ်မှာလက်ကြံရစ်ခဲ့တယ်။ကျမစုံတော်ကြီးတို့စီကိုသွားပြီးပြောချင်အောင်မယ်ဆိုပြီးထွက်လာတာ။တိတ်ကိုစိတ်ဝင်စားစရာကောင်းသွားပြီပြုတ်။သူတို့နှစ်ယောက်ရဲ့ပုံမှန်သဏ္ဍာန်ကိုသတိမပြုမိလိုက်ဘူးလား။သူတို့ချင်းစကားပြောတတ်ကိုရောမကြားလိုက်ဘူးလား။မသိလိုက်ဘူးတယ်ရှင်။သူလဲကြောင်းနေရနဲ့ဘာလို့မှသတိထားလိုက်မိဘူးတဲ့။ဘျောင်းကနေယထာဝါပါသွားပြီးဘျောင်းကနေမြေကြီးပေါ်ပြန်ရောက်လာတာကိုပဲသိလိုက်တယ်တဲ့။ယထာထဲမှာလူနှစ်ယောက်တော့အ ਨੇ ဆုံးပါတယ်တဲ့။တောင်းယောက်လည်းဖြစ်နိုင်တဲ့။ဒီလိုအလောက်ခံရတာဟာခမရအိမ်ကနေပတ်သက်လို့ထင်သပေါ့။ကျမတို့အဲ့ဒီအိမ်မှာနေလာတာ15နှစ်ရှိပါပြီရှင်။ဒါမျိုးတစ်ခါမှမဖြစ်ဘူးပါဘူး။ကျမသူ့ကြောင်းကိုရိမ့်မိပါပြီ။ပိုက်ဆံကဘာလုပ်ဖို့လဲချင်းမဖြစ်ဘူးမဖြစ်ဘူး။ဒီလူကိုဒီနေ့ပဲကျမအိမ်ကနှင်ထောက်မှဖြစ်မယ်။နေပါဦးလေ။ဒီလောက်လဲလောမကြည့်ပါနဲ့။ခုကိစ္စကကြီးတော့တာဘာမှမဟုတ်ပေမဲ့ကျုပ်တို့ထင်တာထက်အရေးကြီးလာနိုင်တယ်။ကြီးရတာကတော့ခမည်းအိမ်ကမှအန္တရာယ်ရှိနေပြီဆိုတာထင်ရှားနေတယ်။ခမည်းတော်အိမ်သားမှစောင့်နေမဲ့ရန်သူတွေဟာအနက်ဆောဆောစီစီနှင်းတွေကြနေတော့ဆိုတော့ခမည်းယောက်ျားကိုလူမားပြီးခေါ်သွားတာဖြစ်နိုင်တယ်။နောက်မှမာမန်သီးလို့ပြန်လွတ်လိုက်ဟန်တူတယ်။အကယ်၍သာလူမမားရင်ဘာဖြစ်မယ်ဆိုတော့က
ကျုပ်တို့လည်းတေချာဖို့မပြောနိုင်ဘူးဒီလိုဆိုရင်ကျမဘာလုပ်ရမလဲမစ္စတာဟုံးရဲ့ကျောက်ကဖြစ်ခမရအိမ်ငါကိုတွေ့ချင်းမြင်ချင်းနေတာပဲဗျဒါတော့ကျမလည်းမတတ်နိုင်ဘူးရှင်သူတကားကိုအတင်းရိုက်ချိုးဝင်ကြည့်ဖို့ပဲရှိရတယ်တခုတော့ရှိရဲ့ကျမထမင်းသွားဖို့ပြီးအောက်ထပ်ကိုဆင်းသွားပြီဆိုရင်တော့တော့ဖွင့်တန်ကိုကြားရတယ်ထမင်းပန်းကိုယူတာဖြစ်မှာပေါ့ဒီလိုဆိုကျုပ်တို့ကတနေ့နေရာကပုံပြီးသူ့ကိုကြည့်လို့မဖြစ်ဘူးလားအင်းရှင်မဲစေဝါရင်တဲ့အတန်ကြာမြစဉ်းစားလျက်ရှိလေခတ်တာကနနချင်းဆိုင်မှာချောင်းဆရာပုံနဲ့ခွဲလို့ဘာလို့မရှိဘူးရှင်တခုတော့ရှိရဲ့ဆုံးတော့ကြီးတို့ကတကမာကြီးအပြင်ဘက်ကချောင်းမှန်ထောင်ပြီးကြည့်မယ်ဆိုရင်တော့ဖြစ်နိုင်မလားမသိဘူးဟုတ်တာပေါ့ဗျဟန်ကြလိုက်တာနှုတ်နေစမ်းပါဦးသူကပဲချိန်မှာနေလေစားစားတယ်လေ။နားကြီးပြန်တစ်ချက်လောက်မှာရှင်။ကဲဒီလိုဆိုရင်ဟောရီကဒေါက်တာဝဆင်နဲ့ကျုပ်တို့လာခဲ့မယ်။ကဲခုလောလောဆယ်တော့ goodbye မစ္စဝါရင်ရဲ့။နေလေ12နာရီခွဲ၌ရှားလောက်ဟုတ်နေကျွန်တို့သည်မစ္စဝါရင်အိမ်ရှိသို့ရောက်နေကြလေပြီ။မစ္စဝါရင်အိမ်မှာဗြိတိရှပြားတတ်၏အရှိမြောက်ဘက်ရှိလမ်းချင်းကလေးတစ်ခုဖြစ်သောဂရင်းအုပ်လမ်းထဲရှိကပြပြအဝါရောက်အောက်တိုက်တလုံးဖြစ်လေ၏တိုက်မှာလမ်းတောင်နားတွင်ရှိသည့်အတွက်အင်းကြီးအိမ်ကောင်းနေပေါ့သည့်ဟိုလန်းကိုလည်းကောင်းစွာမြင်နေရပါ၏ရှားလဟုံကတစ်ချက်ရည်လိုက်ပြီးလျင်ဟိုလန်းရှိအိမ်များထဲမှထိုးထိုးထောင်ထောင်ပေါထွက်နေသည့်တိုက်တန်းရတလုံးကိုလက်ညှိုးထိုး၍ပြလေ၏ကြည်စမ်းမြို့အိုက်စိတ်အင်းဒီမြင့်မြင့်အင်းရှိဥပစာတွင်ချက်တုံးစီထားသည့်ဆိုတဲ့စာပိုက်ကိုမှတ်မိသေးလားအဲ့ဒီအိမ်ဟာသူတို့အချက်ပြတဲ့အိမ်ပဲဗျ။အိမ်ကိုလည်းသိပြီဗျ။စကားဝတ်ကိုလည်းသိပြီဗျ။ဒါတော့တီးလို့မှကျုပ်တို့မလိုက်နိုင်ရင်ညံ့လို့ပဲဖြစ်ရမှာပေါ့။ပြတင်းပေါက်မှတွေ့လား။မှားရန်ဆိုတဲ့စိုက်မုတ်ချိန်တာနဲ့ကြည့်ရတာကတော့ကြံရပါတရဝင်နိုင်ထွက်နိုင်တဲ့အိမ်လို့တလုံးနဲ့တူတာပဲ။အလို့မစ္စဝါရင်ဘယ်လဲပြု။အစင်နဲ့မဲဆုံးတော့ကြည့်ရေ။ဆောင်တော်ကြီးတို့နှစ်ယောက်စလုံးတက်တာလာခဲ့ကြပြီတော့ဖနက်တွေကိုတော့အောက်မှာချွတ်ပစ်ခဲ့ကြလာလာမစ္စဝါရင်စီစဉ်ပေးသည့်နေရာမှာကျွန်ုပ်တို့အတွက်ပုံအောင်ရန်အလွန်တင့်လျော်သည့်နေရာဖြစ်ပေ၏အမောင်ထဲတွင်ထိုင်ကမှန်ကိုထောင်ထားလိုက်သည့်အခါတွင်ထိုးလူထွက်လာမည့်တကားပေါင်းနှင့်တန်းနေလေ၏ကျွန်ုပ်တို့သည်ခမောင်မောင်ကြောင်ကလေးထဲတွင်နေရာယူလျက်ရှိကြသည်မစ္စဝါရင်လည်းထွက်သွားလေရာသူထွက်သွားသည့်အချိန်နှင့်မရှိမနှောင်း၌တည်တင်းနေမြည်သောခဝေးဝေးမှခေါင်းလောင်းတံကလေးကိုကြားလိုက်ရသည့်အတွက်ကျွန်ုပ်တို့၏လောကဆန်းကျက်သောအိမ်ငါးသမားကခေါ်သည့်ခေါင်းလောင်းတံဖြစ်ကြောင်းကိုသိရလေ၏ချက်ချင်းဆိုသလိုပင်မစ္စဝါရင်သည်လည်းထမင်းပန်းကိုကင်ကာပိတ်ထားသောအခန်းတကားရှိကလထိုင်ပေါ်တွင်ချလိုက်သည်ကိုမြင်ရပြီးနောက်ခြေတံပြင်းပြင်းဖြင့်တွက်ခွာသွားသံကိုကြားလိုက်ရလေ၏ကျွန်ုပ်တို့ကတကားကြားတဲ့တွင်ဝို့ရင်ထောင်ထားသောမှန်ကိုမျက်တော့မခတ်ဘဲကြည့်နေမိကြလေ၏အင်းရှင်မဲစစ်ဝါရင်၏ခြေတံပြောက်သွားသည်နှင့်ပြိုင်နှင့်တောက်လက်ဖွင့်တံကိုကြားလိုက်ရပြီးနောက်လက်ကင်သည်လဲသွားကသေးခွေးသည့်လက်နှစ်ဖက်သည်ဖြက်ခနဲထိုးထွက်လာပြီးလျှင်ဘန်းကိုမှ၍ပျောက်ွယ်သွားလေ၏ခဏကြာတွင်ရခင်နီးတူဝင်ဘန်းကိုကလထိုင်ပေါ်သို့ပြန်ထားလိုက်သည်၌အသားညိုညိုလှပ၍ထိုင်လန့်ကြောင်ရုံနေသောမျက်နှာတစ်ခုကိုလှမ်းမြင်လိုက်ရပြီးနောက်တကားသည်ပြန်ပိတ်သွားကတောလဲ့တံပြီးတွင်ငြိမ်သက်တိတ်ဆိတ်သွားပြန်လေ။ရှားလဟုံးကကျွန်ုပ်အင်ကြီးလက်ကိုဆွဲလိုက်သည့်အတွက်ကျွန်ုပ်တို့နှစ်ယောက်လည်းအင်အားထက်သို့အသားရာပြန်ဆင်းလာခဲ့ကြလေ။အောက်ထက်သို့ရောက်လျင်မျောတဲ့နှကြီးစောင့်နေသည့်မဲစစ်ဝါရင်အားရှားလဟုံးကညနေပိုင်းလောက်ကျရင်ကျုပ်တို့တစ်ခေါက်ရှောက်ခဲ့အောင်မလဲ။အိုင်ဆေးရဲ့ဒီကိစ္စကိုကျုပ်တို့အခန်းရောက်မှဆွေးနွေးကြရင်ကောင်းမယ်ထင်တယ်ဗျ။အခန်းတော့ပြန်ရောက်ရင်ရှားလဟုံးသည်ပလက်ကလေးထိုင်တွင်ထိုင်ရင်ကျုပ်တွက်ထားတဲ့အတိုင်းတော့မန်းနေပြီဗျို့။အိမ်ငါးကိုလူစားသွင်းထားပြီဗျ။အဲ့ဒီလူစားဟာမိမတယောက်ဖြစ်မယ်လို့တော့ကျုပ်တို့မတွက်လိုက်မိဘူးဗျို့။မိမမတော်ရုံတန်ရုံမိမတယောက်မဟုတ်ဘူးဗျို့။ကျွန်တော်တို့မြင်သွားသလားတခုခုမြင်လို့လန့်သွားပုံတော့ရတာပဲဗျဒါကတော့တေချာတယ်အင်း
အဖြစ်ဖြစ်အစဉ်ကိုတော့ရှင်းရှင်းလင်းလင်းသိရပါပြီဗျာ။ယောက်ျားတစ်ယောက်နဲ့မိန်းမတစ်ယောက်ဟာတော်တော်ကြီးတဲ့အန်နရယ်ကိုကြောက်လို့လန်ဒန်မှာလာပုန်းနေကြတယ်ဗျ။အန်နရယ်ဘလောက်ကြီးတယ်မကြီးဘူးဆိုတာကတော့သူ့ကိုဘလောက်ဆိုးရိမ်တဲ့ကြီးနဲ့ကာကွယ်နေကြတယ်ဆိုတာကဖော်ပြနေတယ်။ယောက်ျားကအပြင်ကိုထွက်ပြီးအလုံးလုံးဆရာရှိတဲ့ခါကျတော့သူမရှိတော့မှမျိုးသမီးကိုလုံလုံချုံချုံထားခဲ့ခြင်းဟန်တူတယ်။ဒီကိစ္စကတိတ်တော့မလွယ်ဘူးပေါ့။သို့တော်လဲယောက်ျားကတော်တော်ထိုးထွင်းဉာဏ်ရှိတဲ့ပုံပဲဗျ။အဲမှာမိမရှိတာကိုထမင်းသွားပို့နေတဲ့အရှင်တောင်မသိအောင်လှုပ်ထားဖြစ်ခဲ့တယ်ပစ္စည်းလိုတဲ့ကလက်ရည်နဲ့မရည်ပဲပုံနဲ့စလုံးနဲ့နှိုက်ထားတာကတော့လက်ရည်ကိုမြင်ရင်မိမလက်ရည်ဆိုတာသိမှာဆိုလို့လှုပ်ပစ်ခဲ့တာဗျယောက်ျားဟာအမျိုးသမီးစီကိုလာဖို့မကြဘူးလာရင်ရန်သူတွေကိုလမ်းပြပေးတယ်လို့ဖြစ်မှာပေါ့ဒီမျိုးသားကမျိုးသမီးနဲ့အဆက်အသွယ်လုပ်လို့မရဘူးဒီတော့တတင်းစားတွေတဲကပစ္စည်းပြောက်လူပြောက်ကြောင်ညာကော်လန်တွေရနေပြီးတဆင့်ဆက်သွက်နေတယ်။ဒီအထီတော့ရှင်းမိမဟုတ်လား။အเจ้าကဘာလဲဗျ။ဟုတ်ပြီ။မေးလိုက်တဲ့မေးကုန်ပဲ။အเจ้าကဘာလဲ။ကြားရစလုံးကတော့အင်းရှင်မင်းစစ်ဝါရင်စိတ်ကူးတဲ့ရရှောက်ထင်နေတယ်လို့ယူဆရပါမယ်။နောက်တတိချာချာကြီးလိုက်တဲ့အခါကျတော့ဒီကိစ္စဟာတော်တော်လေးကြီးကျယ်တဲ့ပြဿနာတရားဖြစ်နေတယ်ဆိုတာကိုတွေ့ရတယ်ဗျ။ခုတော့ဒီလောက်ပဲပြောနိုင်သေးတယ်။အချစ်ကိစ္စဖြစ်ရင်တော့ခုကိစ္စဟာတာမန်အချစ်ကိစ္စတရားမှုတ်ဘူးဗျ။အမျိုးသမီးရဲ့မျက်နှာကိုမြင်လိုက်ရတော့တော်တော်လေးကိုကြောက်လန့်နေတဲ့ပုံပေါ်နေတယ်။ပြီးတော့အရှင်မစ္စတာဝါရင်းကိုရိုင်မောင်းပုံမောင်းလုပ်တဲ့တဲ့င်းကိုလည်းကျွတ်တို့ကြားခဲ့ရပြီ။ဒီတော့ဒီလိုလန်တကြားဖြစ်နေတာတွေတော်တော်ကိုလူလုံးဝတ်နေရာတွေကိုထောက်ရင်ဒီကိစ္စဟာတည်ရရှင်ရဲ့တမျှအရေးကြီးနေတဲ့ကိစ္စလို့ယူဆရတာပဲမစ္စတာဝါရင်းကိုရိုက်မောင်းပုံမောင်းလောက်တာကိုထောက်ရင်နောက်ကလိုက်နေသူများဟာအမျိုးသားကအမျိုးသမီးကိုလူစားသွင်းထားတယ်ဆိုတာကိုသိသေးပုံမရဘူးလို့ယူဆရတယ်အိုင်စဲရဲ့အမှုကစမ်းရောက်နေမကဘူးဗျတော်တော်လဲရှုံ့မဲ့ပုံပဲမြားကဒီမှုကိုဘာဖြစ်လို့ဆက်လိုက်နေရလဲ။လိုက်နေလို့ရောဘာများအချိုးကျစုရစရာရှိလို့လဲ။ဗျာ။ပြောမှပြောရပါလေဗျာ။အနုပညာဟာအနုပညာအတွက်လို့ဆိုရမဟုတ်လားဗျ။ခမားလဲစေကုဖို့လူနာတွေကိုကြည့်တော့ငွေကြေးကိုမျှော်ကိုလို့စေကုနေရလား။ဒါတော့ကျွန်တော်အတွက်ပညာရတာကိုဗျ။ပညာဆိုတာလိုက်လို့တော့ပဲတော့မှမဆုံးဘူးဗျပညာဆိုတာသင်ငန်းစာတွေကိုတစ်ခုပြီးတစ်ခုသင်ယူလေ့လာခြင်းပဲတော်တော်လိုက်နိုင်တော့မှဆုံးမိခိုင်းမိရှိတာခုအမှုကလည်းသင်ငန်းစာယူစရာကလေးတွေတော်တော်ပါတဲ့အမှုဗျဒီအမှုလိုက်လို့နာမည်လည်းကြီးမှာမဟုတ်ဘူးပိုက်ဆံလည်းရမှာမဟုတ်ဘူးတော်တော်လေကြော့ကုန်လိုက်ကရှုပ်နေတဲ့ကိစ္စကိုရှင်းအောင်လုပ်ချင်နေတာကိုဘယ်နဲ့လုပ်မလဲညနေမိုးချုပ်ရောက်ရင်တော့ကျွတ်တို့လည်းဇက်ွက်ကောင်းကောင်းတစ်ခုကိုထပ်တွေ့ရလဲဦးမယ်ထင်တယ်။မဲဆက်ဝါရင်ဤအိမ်တို့ကျွန်တို့နောက်တစ်ခေါက်ပြန်လာသည့်ခါတွင်မူမဲမောင်သောလန်ဒန်ဆောင်းရသည်ခလကာနှစ်ကြီးတို့ဖုံးအုပ်ထားပြီးတကယ်တော့ပိမ့်ပိတ်အောင်မှောင်စားပြူလာခဲ့လေပြီ။ပြတင်းပေါက်များမှဘေးရောက်များနဲ့ဓာငွေမိတိုင်များမှမေးရောက်ကလေးများမှလွှဲလျင်ကြည်လျာတွင်မဲမောင်လျက်ရှိလေ၏။မဲမောင်နေသည့်မဲဆက်ဝါရင်ဧကန်းထဲမှစောင့်ကြည့်နေကြစဉ်တစ်ဖက်တိုက်ခန်းနေရာမှမီးရောင်မိမ့်မိမ့်လင်းနေသည်ကိုမြင်လိုက်ကြရလည်ရှာလာဟုံးကမှန်ပြတင်းကိုကပ်၍ချောင်းကြည့်လိုက်ရင်လေတံကလေးဖြစ်အခန်းထဲမှာတော့တလက်လုံးနဲ့ပဲဗျဟုတ်ပြီဗျယောက်ျားရောက်နေတဲ့ဗျအရေးကုန်တောင်မြင်ရတယ်လက်ထဲမှာဖျောင်းနိုင်တဲ့ချောင်းကိုကင်လို့ဗျဟာဟာကျွတ်တို့ရှိရာမစ္စဝါရင်းရဲ့တိုက်စီကိုလှမ်းကြည့်နေတယ်ဗျအမျိုးသမီးကစောင့်ကြည့်နေသလားဆိုတာတေချာအောင်ကြည့်နေရတဲ့တူတာပဲဟောဗျမင်းနဲ့အချက်ပြပြီဗျအိုက်စစ်သူတို့ပေးတဲ့တရင်ကိုယူထားစမ်းမြကျုပ်လည်းယူထားမယ်ပြီးတော့တိုက်ကြည့်ရအောင်ဟောမင်းတစ်ချက်ပြတယ်ဗျအတိတ်ပဲက
အေးပေါ့ဗျာဟောပြပြန်ပြီဗျဘယ်နဲ့ချက်လဲအချက်20လားဟုတ်ပြီကျုံလဲ20ရလိုက်တယ်20ဆိုတော့အင်္ဂလိပ်အခရာအလုံး20မြောက်ပေါ့ဗျာတီကိုပြောတာဟုတ်ပြီဗျရပြီအေးတီဒါလောက်ဆိုရင်သိပါပြီဗျာနောက်ထပ်လာရမှာနောက်ထပ်တီလာရမှာပေါ့ဟုတ်တယ်ဗျနောက်စလုံးတွေက T E N T A ဟောရက်သွားပြီဗျမပြီးသေးဘူးဗျနောက်ဆက်ပြအောင်မယ် A T T E N T A ဆိုတာဘာမှအဓိပ္ပာယ်မရှိဘူးဒီစကားလုံးကိုသုံးလုံးခွဲရင်လည်းမရဘူး A T ရယ် T E N ရယ် T A ရယ် T နဲ့ A ကလူတစ်ယောက်ရဲ့အတူကောက်စလုံးဆိုရင်တော့စေနာရီလို့အဓိပ္ပာယ်ရနိုင်သေးတယ်ဟောဟောပြပြန်ပြီဗျအလိုဘာအဓိပ္ပာယ်လဲဗျအေတတီအေအန်တီဆိုတော့ဒီစကလုံးကိုပဲထပ်ပြနေပါလားစမ်းတော့တော်တော်လေးစမ်းနေပြီဗျအိုက်စိဟောရက်သွားပြန်ပြီဗျဟောပြပြန်ပြီအေတတီအီတဲ့ဘာလဲဗျဒီစကလုံးတစ်လုံးကိုဘာဖြစ်လို့သုံးကထပ်ပြနေရလဲသုံးကြိမ်စလုံး ATD ENT ဆိုတဲ့စကလုံးကြီးပဲမပြတော့ဘူးပြို့ပြီးသွားပြီတင်နေပြတင်းပေါက်ကခွာသွားပြီဘယ်လိုထင်သလဲအိုက်စစ်စကဝတ်နဲ့ပိုးတဲ့တင်းတစ်ခုဖြစ်မှာပေါ့ရှမ်းလောက်ဟောင်းကဂျင်းနဲ့သွားဟန်ဖြစ်ရေးလိုက်သူစကဝတ်ကရှင်းလုံးနေတယ်ဗျဟုတ်ပြီဗျအီတလီစကလုံးမြအေးဆိုတာကအမျိုးသမီးတယောက်ကိုအတူကောက်ခေါ်လိုက်တာအတိတ်ပဲကသတိရယ်ဗျဘယ်လိုထင်သလဲအိုက်စစ်ခမည်းပို့သိမှာပေါ့အရေးတကြီးပို့တဲ့တရင်မြအရေးကြီးမှန်းသိတာအောင်လို့သုံးငါပြန်ပို့တာဒါပေမဲ့ဘာကိုသတိထားရမှာလဲနေအောင်မြို့ဟုတ်လို့တရင်ပေါက်နာကိုကတ်လာပြန်ပြီထိုးစင်ကျွန်တော်တို့သည်တရင်ပေါက်နာသို့လူတစ်ယောက်ကုန်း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 နှင့်လျှောက်လာသည်ကိုမြင်ရပြီးတရင်ပေါက်မှအချက်ပြသဖြင့်မီးရောင်လက်ခနဲလက်ခနဲဖြစ်သွားသည်ကိုမြင်ရပြန်လေ၏ယခုတစ်ခေါက်တွင်မူအချက်ပြပုံမှာနှင်းမြန်လုံးရကကျွန်တော်တို့မှာမနှဲလိုက်ယူကြရပေ၏ PERICOLO တဲ့ဗျဒီစကလုံးအထိပ္ပယ်ကပါလေဗျအန်နရယ်လို့ပြောတာမဟုတ်လားဟုတ်တယ်ဗျအန်နရယ်ရှိတယ်လို့အချက်ပြနေတာဟောလာပြန်ပြီ P E R I အလိုအလိုမေးရောင်သည်ရုတ်တရက်ပျောက်ွယ်သွားလေတတိယအထက်သည်မဲမောင်လျက်ရှိလေရာပြတင်းပေါက်ဖြူဖြူများကိုသာရဲရဲမြင်ရပြီနောက်ဆုံးစကလုံးသည်အချက်ပြနေရင်ပြတ်တောက်သွားလေပြီမည်သူမည်ပုံရက်သွားလေသည်မည်သူကြောင့်ရက်သွားရသည်တော်အထွေးသည်ကျွန်တို့ခေါင်းထဲသို့ပြိုင်းတူရောက်လာကြလေ။ရှားလာဟုံးသည်ပြင်ပောက်တွင်ကုန်းနေရာမှမတ်တက်ရက်လိုက်လေ။အရေးတော်ကြီးနေပြီဗျ။တရားရဝင်နောက်ပြီထင်တယ်။ဒီလိုအရေးတကြီးပေးနေတဲ့သတင်းတစ်ခုဟာဘာဖြစ်လို့ရုတ်တရက်ရက်သွားရသလဲ။စကော့တလန်ရက်ကဆရာတွေကိုသတင်းပို့မှဖြစ်မဲ့ထင်တယ်။ဒါပေမဲ့ခတ်တာကဒေရခွာလို့လဲမရပလိတ်ကိုကျွန်တော်သွားခေါ်ရမလားအချိန်လေးကိုတိတိကျကျကလေးသိကျင်သေးတယ်ဗျကျုပ်တို့ထင်တယ်လို့ပေါ့ဟုတ်မှဟုတ်ရလားဆုတ်တယ်ဗျကျုပ်တို့ဖာသာကျုပ်တို့ဝင်ကြည့်ကြမယ်ဟောလန်တစ်ချောက်အတိုင်းကျွန်တို့ပြန်ထွက်လာခဲ့သည့်ခါတွင်ကျွန်တို့ကျွန်တို့ထွက်ခွာလာခဲ့သည့်အိမ်ကြီးကိုပြန်ကြည့်လိုက်မိလေခရရေးပေါင်းနေသည့်ပြင်ပေါက်တွင်လူတယောက်ဤကောင်းတလုံးပေါ်လာသည်ကိုမြင်ရလေ၏ထိုကောင်းမှာမိမတယောက်ဤကောင်းဖြစ်ပြီးနေညအမောင်တူလည်းသို့စိတ်အားထက်သန်စွာဆူဆိုက်ကြည်လျက်ရှိသည်ကိုတွေ့ရလေ၏ကျွန်ုပ်ထင်တွင်မူနောက်ထပ်ပေါ်လာမည်အချက်ပြမည်ရောင်ကိုစောင်းလျက်နေခြင်းဖြစ်သည်ဟုထင်မိပေ၏ဟိုလန်းထိုက်တွင်မူလက်စည်းကိုစီးကာကောက်အင်းကြီးတစ်ထည်ကိုဝတ်ထားသည့်လူတယောက်သည်တန်ဝန်းတရံတစ်ခုကိုမှီ၍ရက်နေသည်ကိုတွေ့ရလေ၏လမ်းမရောက်နေတွင်ကျွန်တော်တို့မျက်နှာပေါလာသည်နှင့်ဒ
ထလိုသည်လှောက်ရှားလာကမစ္စတာဟောင်းတို့ပါလားဟုတ်ပြောလေအလိုဂရက်ဆန်ချက်သူတွေတွေ့ရင်ခီးဆုံးတယ်ဗျနော်နေစမ်းပါဦးခမားကဒီမှာဘာလာလောက်နေရလဲဟုတ်လက်ဆွဲနှုတ်ဆက်ရင်မေးလေခမားလို့ပေါ်ဗျဘယ်လိုလောက်ပြီးဒီတဲ့င်းကိုရလာတာတော့ကျွန်တော်ဖြစ်အံ့ရောဗျာကိုနီးနဲ့ကိုပေါ့ဗျာဒါပေမဲ့နောက်ဆုံးတော့ဒီဆက်ထုံးမှာလားဆောင်ရတာပဲမဟုတ်လားကျုပ်အချက်ပြတဲ့တင်းတွေကိုလိုက်မှတ်နေတာဗျအချက်ပြတဲ့တင်းဟုတ်လားဟုတ်တယ်ဟောဟောပြတဲ့မောက်ကမင်းနဲ့အချက်ပြနေတာကိုလိုက်မှတ်နေတာအချက်ပြရင်တန်လန်းကနေပြီးရက်သွားတယ်ဗျဒါနဲ့ဘာဖြစ်လို့ရက်သွားတယ်လဲဆိုတာစုံစမ်းဖို့ထွက်လာကြတာတိုးတော်လဲခုဒီကိစ္စကိုခမားလဲလိုက်နေတယ်ဆိုရင်တော့ကျုပ်လိုက်ဖို့မလိုတော့ပါဘူးလေစိတ်ချပါပဲကရက်ဆန်ကစိတ်အားထက်သန်စွာဖြင့်နေပါဦးခမဆုံတော်ကြီးကျွန်တော်ကိုလားကူတဲ့အမှုတွေထဲမှာဒီအမှုမှာလားကူရတော့အားရှိရာတမှုမှတောင်ရှိမယ်မထင်ဘူးအဲ့ဒီတိုက်တန်ရားတွေကပြန်ထွက်တဲ့အပေါက်ဆိုလို့တပေါက်ပဲရှိတယ်ခမဒီတော့ဒီလူကိုကျွန်တော်တို့အေးဆေးဆေးဆွဲလို့ရပါပြီဒီလူဆိုတာကဘသူလဲဗျဒီတခါတော့ကျွန်တော်တို့ကစုံတော့ကြီးထက်တာသွားပြီထင်တယ်။ဘာပဲဖြစ်ဖြစ်ဒီတခါတော့ကျွန်တော်တို့ကူအောင်ခမ။တိုးတော့ပြောဆိုပြီးတော့ဂရက်ဆန်သည်လက်ကင်တုတ်ကိုခက်ပြင်းပြင်းဆောင်းလိုက်သည်တွင်လမ်းမတစ်ဖက်တွင်ရထားသည့်လေပင်းရထားပေါ်မှခြေဘုတ်ခံထားသည့်ရထားသမားတစ်ယောက်ဆင်းလာလေ။ခမကိုစုံတော့ကြီးရှားလောက်ဟုံးနဲ့မိတ်ဆက်ပေးအောင်မယ်။ဟောတာကပင်ကတန်အမေရိကန်အေဂျင်စီကစုံတော့မစ္စတာလီဘာတန်ရဲ့ခမလောင်းအိုင်လင်အမှုကိုလိုက်ခတ်ရလို့မဟုတ်လားတွေ့ရတာဝမ်းသာတယ်ဗျာမျက်နှာချုံချုံမောက်ဆိုင်ကိုတရားဆွာရိတ်ထားသည့်စကားနဲ့နဲ့အမေရိကန်လူငယ်သည်ရှာလော့ဟိုဤချီမွန်စကားကြောင့်မျက်နှာနီးရဲသွားလေ၏ကျွန်တော်ခုကိုယ်အသက်လောက်ရေးကြီးရဲ့လူတစ်ယောက်ကိုလိုက်နေတာပါမစ္စတာဟောင်းဂေါ်ဂျီယန်နိုဆိုတဲ့လူကိုရပြီဆိုရင်ပါစဝိုင်းနေကိုင်းကခေါ်ကြည့်ရနော်လားအော်လက်စတတ်တော့ဒီကောင်ကဥရောပမတောင်တတော်နာမည်ကြီးနေပြီကိုဟုတ်ကဲ့သူ့အကြောင်းကိုကျွန်တော်တို့အမေရိကန်ပြည်တော်စုမှာတော့သိခဲ့ရပါပြီကျွန်တော်တို့သိသလောက်ပြောရရင်ဒီကောင်ဟာလူတက်မှုပေါင်း50လောက်ကိုကျူးလွန်ခဲ့ပြီလို့သိရတယ်ခင်ဗျဒါပေမဲ့ခက်တာကဒီကောင်ကိုဖမ်းဖို့ကျွန်တော်တို့မှာဘာမှတသက်ထင်းထင်းရှားရှားမရပဲဖြစ်နေတယ်။ခုကျွန်တော်သူ့ကိုနေရောက်ကြဲရလိုက်လာတာ။လမ်းတန်းမှာခြေရာခံမိရတော့တပတ်လောက်ရှိပြီ။ဒီကောင်ဂုတ်ကိုဖမ်းဆွဲနိုင်ဖို့အတွက်အချက်ကိုစောင့်နေတာ။ကျွန်တော်နဲ့မစ္စတာဂရက်ဆန်ကသူ့ကိုဒီအိမ်ထဲရောက်အောင်ခြောက်သွင်းလာကြတယ်။ခုတော့ဒီအိမ်ထဲရောက်နေပြီ။ဒီတော့ပြေးပေါက်တော့မရှိတော့ပါဘူး။ကျွန်တော်တို့ပိတ်ထားလိုက်ပါပြီ။သူဝင်သွားပြီးခတဲ့ကလူ၃ယောက်တော့အပြင်ထွက်လာကြပြီ။ဒါပေမဲ့သူတို့၃ယောက်ထဲမှာဒီကောင်မပါသေးဘူးခင်ဗျ။ရှားလာဟောင်းကကျွန်တော်တို့တေဂရာတိအချိန်နဲ့အရရက်ကိုရှင်းလင်းပြလိမ့်။မစ္စတာလီဘာတန်သည်ဆက်ရှုပ်သွားဟန်ဖြင့်လက်ကိုတစ်ချက်ပုတ်လိုက်လျက်။ဟာဒီလိုဆိုဒီကောင်ကျွန်တော်တို့လိုက်နေတာကိုသိနေပြီပေါ့။ဘာဖြစ်လို့လဲ။ခုဒီတိုင်းပဲဖြစ်နေတာပဲဆုံတော့ကြီးရဲ့ဒီကောင်ဟာသူ့လူတွေကိုအချက်ပြတင်ငင်တားနဲ့တရင်ပေးနေတယ်လန်ဒန်မှာကျွန်တော်တို့တိသလောက်သူ့ခိုင်းသား9ယောက်လောက်ရှိတယ်ဆုံတော့ကြီးပြောတဲ့အတိုင်းဆိုရင်အန်နီယာရှိချောင်းသူ့လူတွေကိုတရင်ပေးနေရုံမှာချက်ချင်းရက်ပြလိုက်တယ်ဘာဖြစ်လို့ရက်ပြလိုက်တယ်လဲဆိုရင်ပြတင်းပေါ်မှာရက်နေရင်လန်ထဲမှာကျွန်တော်တို့ရောက်နေတာကိုမြင်လိုက်တိုင်ရင်လည်းဖြစ်ရမယ်ဒါမှမဟုတ်အန်နီအတော်နီမန်းသိလို့ရုတ်တရက်ရက်ပစ်လိုက်တရင်လည်းဖြစ်ရမယ်မှောက်ဘူးလားမစ္စတာဟောင်းဒါတော့ကျုပ်တို့ကိုယ်တိုင်သွားကြည့်မှသိရတော့မှာပဲဗျဒါပေမဲ့ခက်တာကဒီကောင်ကိုဖမ်းဖို့ကျွန်တော်တို့မှာဝရမ်းပါမလာဘူးခင်ဗျခရက်ဆန်ကဒါတော့လွဲပါတယ်ဗျလူမနေတဲ့အဆောက်အအုံမှာအချိန်ခါမဟုတ်ဝင်တဲ့အတွက်မတင်ငါဘူးပေါ့ခုလောလောဆယ်တော့ဒီတိုင်းပဲလောက်ရမှာပဲဖမ်းမိတော့မှသူ့ကိုဆက်ပြီးချုပ်ဖို့မချုပ်ဖို့စွဲချက်တင်တယ်မတင်နိုင်ကတော့လေရွေးရောက်ကိုလမ်းမေးပြီးလုပ်ရမှာပဲခုလောလောဆယ်ကတော့ကျွန်တော်တာဝန်ယူပြီးဖမ်းမယ်ဗျာ
အင်းလေးစုံတော်များသည်စဉ်စားတွေးခေါ်ခြင်းအရာတွင်ညံကောင်းညံ့မည်ဖြစ်တော်လဲတတိပြတိအရာတွင်ကမညံ့ညာချေကရက်ဆန်သည်စကော့တလန်ယုံယုံချုပ်လေကားကိုတက်သွားသကဲ့သို့ရက်ဆက်သည့်လူသက်သမားကိုဖမ်းရန်လေကားကိုအင်ရီရရတက်သွားလေ၏လေဝါတန်ကသူ့ရှေ့မှတက်ရန်ကြိုးစားသေးတော်လဲဒရောင်စစ်ကိုကားကရှေ့မှပင်တက်သွားလေ၏လန်ဒန်မှရာဇဝတ်မှုအန္တရာယ်များကလန်ဒန်ပလိတ်တို့ကိုတတိကောင်းအောင်တမင်မွေးပေးနေတကယ်သို့ရှိပေ၏တတိယအထက်မှဒကမကြီးမှအနှဲငယ်ဟားလျက်ရှိလေ၏ဂရက်ဆန်သည်တကားကိုတွန်းဖွင့်လိုက်လေ၏အခန်းထဲတွင်မှောင်မဲတိတ်ဆိတ်လျက်ရှိလေ၏ကျွန်ုပ်ကမီးချစ်ကိုချစ်ခါပလိတ်ကင်သည့်လက်စွဲမှန်အိမ်ငယ်ကိုမီးထွန်းလိုက်၏မီးလင်းလာသည့်တွင်ကျွန်ုပ်တို့မှာအသက်ကိုမျက်မရှုနိုင်မဲပါဇက်အဟောင်းသားဖြစ်ဖြစ်နေကြလေ။ကော်သောမရှိသောကြံငင်းပေါ်တွင်ကလောလလလက်ကျထားသောသွေးဆက်များကိုတွေ့ရလေ။သွေးဆက်များသည်အတွင်ငန်းစီသို့ညွန်ပြလျက်ရှိလေ။အတွင်ငန်းတကားမှာပိတ်ထားသည့်ကိုတွေ့ရလေ။ဂရက်ဆန်သည်တကားကိုတွန်း၍မှန်အိမ်မီးစာကိုမြင်လိုက်သည်တွင်ကျွန်ုပ်တို့သည်သူ့ပခုံးမှာမှကြော်၍အခန်းတွင်သို့လှမ်းကြည့်လိုက်မိကြလေ။အလာဟင်းနှင့်ပြည့်လျက်ရှိသောအခန်းထဲရှိကျမ်းမြင့်ပေါ်၌ကအသားညွညမုန်းဆိုင်ကိုစင်ကြဲစွာရိတ်ထားသည့်ကြီးမားတုတ်ခိုင်သောခန္ဓာကိုယ်ရည်ရှိသည့်လူတစ်ယောက်သည်မျက်နှာကြီးကိုကြောက်စွဲရှုံ့မဲ့ကကျမ်းမြင့်ပေါ်တွင်လက်ကြားလျက်ရှိပြီးခေါင်းပတ်လည်တဝိုက်တွင်သွေးတို့အိုင်ထွန်းလျက်ရှိလေ၏ထို့သူသည်ဒူးညောင်းကိုထောင်ထားပြီးဝေဒနာကိုနာကျင်ပြင်းပြစွာခံစားနေရဟန်ဖြင့်လက်နှစ်ဖက်ကိုလည်းဘေးသို့ဆန့်တန်းထားလျက်ရှိ၍မောင်ကောင်းကြီးပေါနေသည့်လက်ဘင်းတွင်မူအသွားဆုံးသည့်အထိဓမြောင်ကြီးတစ်ချောင်းတန်လန်းဆိုင်လျက်ရှိလေ၏တိုးလူမှာကြီးမားတုတ်ခိုင်သောခန္ဓာကိုယ်ရှိသည့်လျောက်ယခုကဲ့သို့ရက်ဆက်စွာဓာပြစ်ထွက်နှက်ခြင်းမခံရမီတွင်နွားတက်ယုံမှနွားကြီးတစ်ကောင်တစ်ဖွဲပြစ်လဲခံထားရဟန်တူဝေ၏တိုးလူ၏ညာဘက်လက်အနီးတွင်မူကျွဲချိုလက်ကင်တက်နှစ်ဖက်သွားဓမြောင်ကြီးတစ်ချောင်းသည်ကျမ်းမြင့်ပေါ်တွင်ကြားလျက်ရှိပြီးအနီးတွင်လည်းစက်ကလေးရဲ့ဖြစ်လောက်ထားတော့အနဲ့ရောင်လက်အိတ်တလုံးကိုတွေ့ရလေ။ဟာခေါကြီးရနိုးပါလား။တရားရောက်ကကျွန်တော်တို့ထက်လက်ဦးသွားပြီခမ။ဟုတ်အမေရိကန်စုံနောက်ကအော်လိုက်လေ။မစ္စတာဟုတ်ဒရင်းဘပေါ်မှာဖျောင်းနိုင်ရှိတယ်ခမ။စုံနောက်ကြီးဘာလို့အုံးမလို့လဲ။ဟုတ်ဂရက်ဆန်ကမေးလိုက်လေ။ရှာလာဟုံးဒီဒရင်းဘစီတို့သွားကဖျောင်းနိုင်ကိုထွန်းလိုက်ပြီးနောက်ပြင်းပတ်တကားနားတွင်ကပ်၍ဖျောင်းနိုင်ကိုပညာရင်းပြလျက်ရှိလေ။ထို့နောက်ပြင်းမှန်နားသို့ကပ်ခါအမောင်ထဲသို့လှမ်းကြည့်လိုက်ပြီးလျင်ဖျောင်းနိုင်ကိုမှုတ်ခါချမ်းပေါ်သို့ပစ်ချလိုက်လေ။နီးပြလိုက်ရင်ကျွတ်တို့အတွက်အထောက်ကူတော့ရှားလိုက်မယ်ထင်ပါရဲ့ဗျာ။ဟုတ်ဆိုကရှားလာဟုံးသည်အလောင်းနည်းတွင်လာရရင်လေးနက်စွာစဉ်းစားလျက်ရှိလေ။ပလိတ်နှစ်ယောက်မှမူအလောင်းကိုသေချာစွာစစ်ဆေးကြည့်ရှုလျက်ရှိကြလေ။ခမည်းတော်အောက်မှာစောင့်နေကြတော့တိုက်ထဲကလူ၃ယောက်ထွက်လာတာကိုမြင်လိုက်တယ်လို့ခမည်းတော်ပြောတယ်မဟုတ်လားသူတို့၃ယောက်ကိုတော့တတိချာချာကြည့်လိုက်မိရဲ့လားဟုတ်ကဲ့ကျွန်တော်ကြည့်လိုက်ပါတယ်အဲ့ဒီထဲမှာအသားညွညွမုတ်စိတ်မွေးနဲ့နဲ့အသက်၃၀အရွယ်လူတစ်ယောက်များမပါလာဘူးလားအရံမောင်းကတော့ခက်တဲ့တဲ့ပဲဟုတ်တယ်ခမည်းသူနောက်ဆုံးဆင်းလာတာပဲအဲ့ဒါခမည်းတော်ဖန်ရမယ့်လူပဲဗျသူ့ပုံမှန်တန်းကိုကြုတ်ပြောခဲ့ပြီးပြီးတော့သူ့ခြေရာကိုလည်းယူလို့ရပြီကျန်တာကတော့ခမားတို့တောင်းပါမယ်လူသားပေါင်းများစွာရှိရဲ့လမ်းနှမျိုးထဲမှာကျွန်တော်တို့ဘယ်နဲ့လှုပ်ရှားမလဲမစ္စတာဟုံးရဲ့ရှားလာကတော့တော်တော်လေးခက်မှာပဲဟောဒီမျိုးသမီးကိုခမားအကူကြီးတောင်းရင်တော့အကောင်းဆုံးထင်တာပဲသူစကားကြောင့်ကျွန်တို့လက်ကြည့်လိုက်မိကြသည်တွင်တကားပေါက်၌အရမ်းမြင့်မြင့်ကျောင်းရီချောင်းမလှပတော့မျိုးသမီးတယောက်ရက်နေသည်ကိုမြင်ရလေ။တို့မျိုးသမီးမှာမဲစစ်ဝါရီအိမ်တွင်လူစားဝင်နေသည့်အမျိုးသမီးဖြစ်လေ။မျိုးသမီးသည်ရှစ်တော့တလန်းချင်းတိုးလာခဲ့သည့်တွင်သူမျက်နှာမှာဖြော့တော့ကချုံကြလျက်ရှိပြီးထိုင်လန့်သည့်အတွင်ပေါ်လျက်ရှိလေ။သူမျက်လုံးများမှာပြူးကျယ်လျက်ရှိပြီးကျမ်းမြင့်မော်တွင်လဲချနေသူကိုစိုက်ကြည့်လျက်ရှိလေ။ရှင်တတသူ့ကိုရှင်တတာဟုတ်မစက်မှတတွတ်ပြောလျက်ရှိလေ။ထို့နောက်
တပင်းတစ်ချက်ဆိုက်လိုက်တန်ကိုကြားရပြီလေဗန်တာအာရဖြစ်ခုံလိုက်သည်ကိုတွေ့ရလေထိုမျိုးသမီးသည်လက်ခုပ်လဝါးတီးကအခန်းထဲတွင်ပတ်ချလက်ကားလျက်ရှိပြီးမဲနဲ့တပ်ပသောမျက်လုံးများမှလည်းဝန်တာအံ့ဩသောအယောင်ဖြင့်တစ်ဖြက်ဖြက်လက်လျက်ရှိ၍အီတလီဘာသာဖြင့်ဗဇက်မှတွတ်တွတ်ရွတ်ဆိုလျက်ရှိလေဤတော့သောအနိဋ္ဌယုံမြင်ကွင်းဤတွင်ချောမောလှပသောမိမပြုတ်တယောက်ဝမ်းမြဝမ်းသာကားခုံမြူးထူးနေသည်ကိုမြင်ရခြင်းမှာကြောက်ဖွယ်လည်းကောင်းအံ့ဩဖွယ်လည်းကောင်းလာပြီထို့နောက်အမျိုးသမီးသည်ကားခုံနေရာမှရပ်လိုက်ပြီးလင်ကျွန်ုပ်တို့ကိုစူးစမ်းဟန်ဖြင့်စိမ့်စမ်းကြီးစိုက်ကြည့်လျက်ရှိလေ၏နေဆန်းမောင်ချင်းရှင်တို့ကဘသူတွေလဲပလိုက်တွေလားခေါချီရွံတို့ကိုရှင်တို့တက်လိုက်တာပေါ့ဟုတ်လားမျိုးသမီးသည်အခန်းထောက်အမောင်ထဲသို့လှမ်းကြည့်လိုက်ပြန်လေ၏ဒါဖြင့်ဂျင်နာတို့ဘယ်ရောက်တော်တယ်ရှင့်ဂျင်နာတို့ကဂျင်နာတို့ကကျမယောက်ျားပါကျမနာမည်ကအေမီလာလက်ကပါကျမတို့နေရာလုံးနေရူးရောက်မှနေခဲ့ကြပါတယ်ဂျင်နာတို့ရောရှင့်သူကခုနကတည်းကဗဒင်းပေါက်ကနေလှမ်းခေါ်လို့ကျမပြေးလာတာခမယောက်ကိုခေါ်တာကတော့ကြောက်ပွဲဗျရှင်ရှင်ခေါ်တာဟုတ်လားရှင်ကဘယ်နဲ့လို့ခေါ်ရမလဲရှင်မဖြစ်နိုင်တာခမရတို့လောကသင်္ကေတကတိတ်ခတ်တာမဟုတ်ပါဘူးဗျာဒီမှာခမရရှင်ကောင်းမထင်လို့ခေါ်လိုက်တာပဲလာလို့မင်းနဲ့အချက်ပြလိုက်ရင်ခမဆင်းလာမယ်ဆိုတာကြောက်သိတာပေါ့ချောင်းမလာပါတဲ့အီတလီမျိုးသမီးတီရှားလော့ဟုံးကိုကြောင်းနဲ့ကြားလှမ်းကြည့်လိုက်လေကျမတို့ကြောင်းတွေကိုရှင်ဘယ်နဲ့လို့တည်တယ်လဲဆိုတာကျမဖြစ်နားမလည်နိုင်အောင်တောင်ဖြစ်နေပြီပြီးတော့ခေါကြီးရန်သူဟာလဲအမျိုးသမီးတီစကားကိုစောင့်မှမပြောပဲဖြတ်ထားလိုက်လေသူမျက်နှာမှာဂုံယူခြင်းဝမ်းမြောက်ခြင်းဖြင့်ဝင်းထိန်လျက်ရှိပြီအော်ကျမသိပြီရှင်ကျမယောက်ျားကျမချစ်တဲ့ဂျင်နာတို့ကတက်လိုက်တာကိုကျမကိုဘေးမတိရမခောက်အောင်သူပဲဒီကိုခေါ်လာခဲ့လို့ကျမရောက်လာခဲ့ရတာပါရှင်ကျမယောက်ျားကတော်တော်တတိကောင်းတာပဲနော်ဒီလိုယောက်ျားမျိုးကိုရတဲ့မိန်းမတစ်ယောက်ဟာခံကောင်းပါလေရှင်အစ်စပတ်တော်ဂရက်ဆန်သည်ဒေါက်တာဟင်းရက်ကွက်မှလူရန်ကားတစ်ယောက်ကိုဆက်ဆံတဲ့ကဲ့သို့ညနေထားတင်းတင်းဖြစ်အမျိုးသမီး၏အညီလက်ကိုဆွဲကင်လိုက်ခါကဲမစ်စ်လက်ကခမရဘသူလဲဘယ်ကလဲဆိုတာကျွန်တော်အနေနဲ့မရှင်းသေးဘူးဗျဒါပေမဲ့ဒီမှာခမရပြောလို့ရှင်းနေတဲ့လောက်ရှင်းသွားပါပြီဒါပေမဲ့မရှင်းတဲ့အချက်ကလေးတွေကိုထပ်မေးဖို့စကော့တလန်ရဲ့ရုံးချက်ကိုခဏလိုက်ခဲ့ပါရှာလော့ဟုံးကပြုတ်ကရဆာခဏလေးဗျဒီမျိုးသမီးမှာပြောစရာတွေတော်တော်များများရှိနေတော့ပြောချင်နေရဲ့ဗျဒီတော့ကျုပ်တို့လည်းကြားရအောင်ဖြစ်နိုင်ရင်ဒီမှာပဲပြောပါစေဗျာဒီမှာကြောက်ညီမကြီးဟောဒီလူကိုတတ်မှုနဲ့ခုခမားယောက်ျားကိုဖမ်းရတော့မယ်ဗျခမားပြောတဲ့စကားတွေကိုရုံးတော့မှာတသက်ထွက်ချက်နေနဲ့တင်ရတော့မယ်တော်တော်လဲခမားယောက်ျားဟာရာဇဝတ်ပြစ်မှုမကင်းတဲ့ရည်ရွယ်ချက်နဲ့ဒီမှုကိုကျွတ်လွန်တာမဟုတ်ဘူးလို့ခမားထင်လို့ရှိရင်အဖြစ်ပြက်အပြည့်စုံကိုကျွတ်တို့ကိုပြောပြဖို့ကောင်းတယ်ခမားယောက်ျားကိုကယ်ရင်ဒီနည်းနဲ့ကယ်တာဟာအကောင်းဆုံးဖြစ်မှာပဲဟုတ်ပါပြီရှင်ခုခေါကြီးရန်တို့တည်သွားပြီဆိုတော့ကျမတို့မှာဘာလို့မှကြောက်စရာမလိုတော့ပါဘူးဒီလူကလူစိုးလူယုံမှာရှင်ဒီလိုလူမျိုးကိုတတ်လိုက်တော့ကျမယောက်ျားကိုဘယ်သူကမှအပြစ်ပေးမှာမဟုတ်ပါဘူးရှင်ဒီလိုဆိုရင်တွတ်တော့ပစ္စည်းတွေနဲ့အလောင်းကိုဒီတိုင်းထားတကားကိုပိတ်ပစ်ခဲ့သူ့ခန်းကိုလိုက်သွားပြီးသူ့စကားကိုနားထောင်ရင်ခောက်မယ်ထင်တယ်ဗျနားထောင်ပြီးတော့မှကျုပ်တို့ပါတာကောက်ချက်ဆွဲယူကြတာပေါ့ဒါဝက်ခန့်ကြတွင်ကျွန်တော်လေရောက်သည်မစ်စ်လက်ကာ၏အခန်းချင်းကလေးတွေတွင်ထိုင်ကစိတ်မချမ်းသာဝယ်ကောင်းသည့်ဖြစ်ပျက်ကိုနားထောင်လျက်ရှိကြလေ၏မျိုးသမီးမှာစကားကိုခက်မြမြန်ခက်တွတ်ပြောလျက်ရှိသည့်တဲတွင်သူပြောသည့်အင်းလေးစကားမှလည်းမပီမတာဖြစ်လျက်ရှိသည့်ဖြစ်ကျွန်ုပ်ကဒရာမန်အောင်ပြင်ကအောက်တွင်ပြန်လည်ဖော်ပြလိုက်ပြီကျမကအီတလီပြည်နေပဲမြို့နာကပိုစီလီပိုမမွေးပါလေရှင်။ကျမအဖေအော်ကက်စတိုဘာရယ်လီကအဲ့ဒီမှာနာမည်ကျော်ရှင်းနေကြီးတူပါ။ပြီးတော့အဲ့ဒီနယ်ကတက်ခဲ့တဲ့လွတ်တော်အမတ်တူလည်းဖြစ်ပါလေ။
ကျွန်တော်တို့ကကျမဖေစီမှာရွှေနေစရေးလုပ်ပါတယ်ကျမတို့နဲ့လုပ်ငန်းဘာဝတယောက်ကိုတယောက်ချစ်ခင်နှစ်သက်ခဲ့ကြပါတယ်ကျွန်တော်တို့မှာကဂုံလည်းမရှိပိုက်ဆံလည်းမရှိရုံချောပြီးတတိကောင်းတာလွယ်လို့သူ့မှာတခြားဘာမှမရှိဘူးဆိုပါတော့ဒါကြောင့်ကျမတို့နှစ်ယောက်ကိုဖေဖေကသဘောမတူပါဘူးဒါနဲ့ကျမတို့နှစ်ယောက်ဘာကြီးကိုထွက်ပြေးလာပြီးအဲ့ဒီမှာလက်ထပ်ခဲ့ကြပါတယ်ပြီးတော့ကျမမှာပါလာတဲ့လက်ဝတ်လက်စားတွေကိုချောင်းပြီးအမေရိကကိုလာခဲ့ပါတယ်အဲ့ဒါကလွန်ခဲ့တဲ့၄နှစ်လောက်ကပါအဲ့ဒီကလေးကကျမတို့ဒရင်ရောက်မှာနေခဲ့ကြပါတယ်အစပထမတော့ကျမတို့မှာအားလုံးချောင်းမောင်းအဆင်ပြေလို့ပါပဲကျွန်တော်တို့ကအီတလီလူမျိုးတယောက်ကိုကူညီခဲ့ပူပါတယ်အဲ့ဒီတုန်းကဘိုးဝါလို့ခေါ်တဲ့နေရာမှာအီတလီတထဲကြီးကိုလူရန်ကားတွေကဝိုင်းရိုက်မယ်လို့တုန်းမှာကျွန်တော်တို့ကဝင်းကယ်ခဲ့ပါတယ်ဒါနဲ့တထဲကြီးကလည်းသူ့ကိုခင်မင်သွားပြီးအာကိုတကြီးထားပါတယ်အဲ့ဒီတထဲနာမည်ကတီတိုကတ်စတာလိုတီတဲ့ရှင်သူကကတ်စတာလိုတီနဲ့ဇမ်ဘာဆိုတဲ့ကုမ္ပဏီတည်ထဲကြီးရှင်ဒရူရောက်မှာဖြစ်အတော်ကြီးကျယ်တဲ့တည်တည်ပို့တဲ့ကုမ္ပဏီကြီးပါစီညာဇမ်ဘာကလူမမာကြီးဆိုတော့တည်ကုမ္ပဏီကြီးကိုကျမတို့မိတ်ဆွေကတ်စတာလိုတီရပဲဦးစီးဦးဆောင်လုပ်ရပါတယ်ရှင်ကုမ္ပဏီမှာအမှုဒန်းကြီးပဲ300ကျော်လောက်ရှိတယ်ရှင်ဒါနဲ့သူကလည်းကျမယောက်ျားကိုကျေးဇူးဆက်တဲ့နေနဲ့သူ့ကုမ္ပဏီမှာအလုပ်ပေးပြီးဌာနကြီးတစ်ခုကိုကြီးမှုရပါတယ်ဒါတွေမကဘူးအဆဆရရလူလေသေးမရှိအောင်ကျမတို့ကိုကူညီပါတယ်ရှင်ကတ်စတာလူတီကလူပြိုကြီးရှင်ကျမယောက်ျားကိုတားရင်လို့ချစ်ပြီးကျမတို့နှစ်ယောက်ကလည်းသူ့ကိုအဖေရင်းလို့အောက်မေ့ကြပါတယ်ကျမတို့လင်မယားနေသားကြတော့ဘရိုကလင်းမှာအင်္ဂလိပ်တစ်လုံးငှားပြီးအေးချမ်းချမ်းနဲ့နေကြပါတယ်အဲ့ဒီအထိအဆင်ပြေနေတာပေါ့ရှင်ဒါပေမဲ့မကြခင်မှာကောင်းငင်တစ်ခုလုံးကိုဖုံးအောင်နေတဲ့တိမ်တိုက်လို့ကျမတို့ဘဝမှာမဲမောင်တဲ့တိမ်တိုက်ကြီးတစ်ခုထိုးလာမယ်ဆိုတာဘယ်သိပါမလဲရှင်တညကြတော့ကျွန်တော်တို့အလောကပြန်မှာအီတလီတယောက်ကိုအိမ်ခေါ်လာတယ်ရှင်သူ့နာမည်ကဂေါ်ဂျီရန်ဒိုတဲ့သူကလည်းကျမတို့လိုပိုစီလီပိုနေသားပဲသူကစုံတော်ကြီးတို့မြင်ခဲ့တဲ့အတိုင်းမဲတဲ့လူကြီးမဟုတ်ဘူးရှင်အကြံမောင်းရောကိုလုံးကပေါရောထွားချိုင်းမှာပဲတဲ့လူရင်းစန္ဒနာမဟုတ်ဘူးရှင်ဆက်ရောအဖြူမှုရောအနေထိုင်ရောစန္ဒန်းရိုင်းဆိုင်နေအတန်ကြီးကလည်းဟိတ်နေတာပဲကျမတို့အင်္ဂလိပ်ထဲမှာသူ့တန်ကြီးဟာမောချိန်သလားတောင်အောင်းမရတဲ့စကားပြောရင်လည်းလက်ကြီးကိုဝှေ့ရမ်းပြီးအာရပါရပြောရလို့ကျမတို့မှာသူစကားပြောရင်ခက်ဝဲဝဲကနေရတယ်သူအတွေးတွေသူခံစားချက်တွေရလဲကြောက်စရာရေရှင်စကားပြောရင်လဲအာရပါရအော်ကြီးဟစ်ချက်ပြောရလို့ကြံတဲ့လူမှာကောက်ပြီးနားထောင်နေရတယ်မျက်လုံးကြီးတွေနဲ့ကြည့်လိုက်ရင်လဲကြောက်စရာချင်းရှင်တကယ်စားတော့မဲ့ဝါတော့မဲ့တိုင်းပဲလူကတကယ်လူဘလူးကြီးပါရှင်ခုတည်သွားပြီဆိုတော့တော်ပြီသေးတာပေါ့ဒီလိုနဲ့သူဟာကျမတို့အိမ်ကိုမကြာခဏပေါက်လာတတ်ပါတယ်သူလာရင်ကျမစိတ်ညစ်တယ်လို့ကျမယောက်ျားလည်းတော်တော်စိတ်ညစ်ရှာပါတယ်သူလာလို့နိုင်ငံရေးအကြောင်းတွေဘာတွေကိုအောက်ကြီးဟစ်ကျင်နဲ့ပြောရင်ကျမယောက်ျားကအသာကလေးကုပ်ပြီးနားထောင်နေရှာပါတယ်ဘာမှဘုံမပြောပါဘူးဒါပေမဲ့သူမျက်နှာကိုကြည့်ရတာကျမတိတ်အကဲမရဘူးချင်အစတော့ကတော့ခေါ်ကြီးရန်တို့ကိုမနစ်တက်ယုံတော့ပဲလို့အောင်းမေးလိုက်မိတယ်ဒါပေမဲ့နောင်ကျတော့မကြောက်ရုံမနဲ့တက်ရုံနဲ့မဟုတ်ဘူးဆိုတာတဖြည်းဖြည်းနဲ့သိလာရတယ်ရှင်ကြောက်နေတာသူ့ကိုကြည့်ပြီးအကြီးကျယ်ကြောက်နေတာဒါနဲ့တညကျတော့ကျမကလည်းရိပ်မိရနဲ့အဲ့ဒီညမှာပဲသူ့ကိုမေးလိုက်မိတယ်ဘာဖြစ်လို့ဒီလူကြီးကိုဒီလောက်ကြောက်နေရတာလဲဘာဖြစ်လို့ကို့ဘဝမှာအရေးထိုးခံနေရတာလဲလို့ကျမကမေးတယ်ဒီတော့မှကျမယောက်ျားကကျမကိုအကုန်ဖွင့်ပြောပါလေသူစကားကိုနားထောင်လိုက်ရတော့ကျမလည်းတကောလုံးရေခဲတော့လို့အေးဆက်သွားတယ်ရှင့်ကျမယောက်ျားဟာသ
ူစင်းစင်းရဲချွတ်ချွတ်တက်တက်နေခဲ့ရတော့ကစိတ်ကလည်းညစ်ဒေါသကလည်းထွက်တော့စဝိုင်းနေဆိုတဲ့နှုတ်ဝက်ကိုင်းတကိုင်းကိုသွားဝင်တဲ့ရှင်အဲ့ဒီကိုင်းကိုဝင်ရင်တစ္ဆာဆိုရတာကလည်းကြောက်စရာကြီးတယ်အသေးသေးကိုဝင်မိရင်ပြန်ထွက်လို့လည်းမရတော့ဘူးတဲ့ရှင်အမေရိကကိုရောက်တော့ကျမယောက်ျားလည်းဒီကိုင်းရဲ့ဆက်ကွင်းကလွတ်ပြီလို့ထင်မိတာပေါ့လေဒါပေမဲ့တမိကျတော့ရရွရောက်လမ်းတစ်ခုပေါ်မှာသူ့ကိုအဲ့ဒီကိုင်းနဲ့ကိုတွင်းပေးခဲ့တဲ့ခေါကြီးရန်တို့နဲ့သွားတွေ့ပါလေရောရှင်သူကပလိတ်ကလိုက်တာနဲ့ရရွရောက်ကိုထွက်ပြေးလာတာသူကအဲ့ဒီလိုထွက်ပြေးတဲ့ကားဝင်းတွေကိုလိုက်တက်လုံးလို့သူ့ကိုငရဲမင်းလို့သူ့လိုကိုင်းထဲမှာခေါ်ကြတယ်ရှင်သူရရွရောက်ကိုရောက်တော့လေအဲ့ဒီမှာသူ့ကိုင်းကိုပြန်ဖွက်တယ်ရှင်အရာတွေကိုကျမယောက်ျားကပြန်ပြောပြပြီးအဲ့ဒီနေ့ကရောက်လာတဲ့သူတို့ကိုင်းရဲ့ဆင့်ခေါ်ချက်ကိုကျမကိုပြပါတယ်ရှင်အဲ့ဒီစာရွက်ထိပ်မှာဇဝါအနည်းတစ်ခုရေးထားတယ်ရှင်ဘေးရောက်တနေရမှာသူတို့အစည်းအဝေးတစ်ခုကျင်းပမယ်တဲ့အဲ့ဒီအစည်းအဝေးကိုတက်ရမယ်တဲ့မတက်မနေရအမိန်နဲ့အချိန်တွေကတော့တော်တော်ဆိုးလာပြီပေါ့ရှင်ဒါပေမဲ့ဒါကအစပဲရှိသေးတယ်ရှင်ကောင်းကြီးရန်ကကျမတို့အိမ်ကိုမကြကနပေါက်လာတဲ့ပြီကျမနဲ့ကြီးစကားတွေပြောတတ်တယ်ရှင်တခါတလေကြတော့လေကျမယောက်ျားနဲ့တာစကားပြောနေပေမဲ့မျက်လုံးကြီးတွေကတော့ကျမဘက်ကိုရောက်နေပြီကျမကိုကြီးဆိုက်ဆိုက်ကြည့်နေတတ်တယ်အဲတညကြတော့ကျမကိုခြိုက်ချောင်းချစ်ချောင်းဖွင့်ပြောပါလေရောရှင်စဉ်းစားကြည့်ပါရှင်သူကတော့ချစ်တယ်လို့ပြောတာပါပဲဒါပေမဲ့ကျမဖို့တော့ဘလူးကြီးတကောင်ရဲ့ပါဇက်ကချားလိုက်ရသလိုတောင်အောင်းမိမိတယ်အဲ့ဒီတုန်းကကျမယောက်ျားလဲအိမ်ကိုပြန်မရောက်သေးဘူးရှင်တခါတည်းချင်းကျမစီကိုအတင်းတိုးလာပြီးသူ့လက်ကြီးနှစ်ဖက်နဲ့ကျမကိုအားဖက်သူ့ရင်ခွင်ထဲကိုပွတ်ကျမကိုနမ်းပြီးသူ့ကိုပြန်ချစ်ဖို့ပြောတော့တာပဲဒီလိုနှသားပါးရလှုပ်လို့ကျမကအော်ဟစ်ရုန်းကန်နေတုန်းမှာကျမယောက်ျားရောက်လာပြီးသူ့ကိုထိုးပါတယ်ဒီတွင်သူကကျမယောက်ျားကိုထိုးပြီးထွက်ပြေးပါတယ်ဒီနောက်ကဆက်ပြီးသူနဲ့ကျမတို့အိမ်ကိုမလာတော့ပါဘူးကျမတို့ဟာတကယ်ကြောက်စရာကောင်းတဲ့လူနဲ့မှသွားတိုးနေတာကိုရှင်နောက်ရမသိမ့်မကြခင်မှာပဲသူတို့ဂိုင်းစည်းဝေးလောက်တယ်ရှင်အစည်းဝေးကပြန်လာတော့ကျမယောက်ျားရဲ့မျက်နှာကိုကြည့်လိုက်တာနဲ့တော်တော်ဆူဆူရွရွဖြစ်လာခဲ့ပြီဆိုတာကျမသိလိုက်ပါတယ်။စိုးဘုံကတော့ကျမတို့ထင်တာထက်တော်တော်ကိုစိုးတဲ့အဖြစ်ရှင်သူတို့ခိုင်းရဲ့ရမုံငွေကိုရှာဖို့စဉ်းစားကြတော့ချမ်းသာတဲ့အီတလီလူမျိုးတွေစီကငွေညှစ်ဖို့ဆုံးဖြတ်ကြတယ်။တကယ်လို့ငွေမပေးရင်သူတို့ကိုတတ်ပြစ်မယ်သို့မဟုတ်ဒဏ်ရာနာတရားဖြစ်အောင်လုပ်မယ်လို့ချဲချောက်ကြမလို့လေ။သူတို့ငွေညစ်မဲ့အထက်မှာကျမတို့ကျေးဇူးရှင်ကတ်စတာလိုတီလဲပါတယ်ရှင်။ဒါနဲ့သူ့ရောငွေတောင်းတော့သူကမပေးဘူးလို့ပြောပါတယ်။သူတို့ချင်းရောက်တဲ့စာပေကိုလည်းပလိတ်လက်ကိုအပ်လိုက်ပါတယ်။အဲ့ဒီခါမှာသူ့နောက်ကလူတွေကလည်းသူ့လိုပဲညှင်းဆန်ပြီးပလိတ်တိုင်းနေလိမ့်မယ်။ဒါကြောင့်နောက်လူတွေမလုံရဲအောင်သူ့ကိုစံပြအဖြစ်အပြစ်ပေးဖို့ဆုံးဖြတ်ကြတယ်ရှင်။သူတို့စီဝေးကကတ်စတာလိုတီနဲ့သူ့အိမ်ကိုဒိုင်နမိုက်နဲ့ဖောက်ခွဲဖို့ဆုံးဖြတ်ကြပါတယ်။ဒီကိစ္စကိုဘသူလုပ်မလဲဆိုပြီးမဲနိုင်ကြပါတယ်။ကျမယောက်ျားကမဲနိုင်တော့ဂေါ်ဂျီရန်တို့ရဲ့မျက်နှာမှာရက်စက်တဲ့အပြုံးကိုမြင်လိုက်ရတယ်ရှင်။သူတို့ဘယ်လိုစီစဉ်ထားသလဲဆိုတာတော့မသိဘူးပေါ့။မဲနိုင်လို့ဖွင့်ကြည့်လိုက်တဲ့ခါကျတော့ကျမယောက်ျားရဲ့လက်ထက်မှာစက်ဝါးနီနီနဲ့ဆရာကလေးပါလာတော့တာပဲဒီတော့ကျမယောက်ျားဖို့သူ့မိတ်ဆွေသူ့ကျေးဇူးရှင်ကိုတတ်မလားဒါမဟုတ်ကျမတို့နှစ်ယောက်လုံးဘေးဒုက္ခတွေ့မလားဆိုတာရွေးစရာပေါ်လာပါလေသူတို့ခိုင်းရဲ့ထုံးစံကသူတို့ခိုင်းဝင်တယောက်ကိုအပြစ်ပေးရင်လက်စားချင်ရင်အဲ့ဒီခိုင်းဝင်ကိုတွေမကဘူးသူ့ချစ်ခင်နှစ်သက်သူတွေကိုလည်းအန္တရာယ်ပြုလိမ့်ရှိပါတယ်ဒါကြောင့်အဲ့ဒီညာကအိမ်ပြန်လာတဲ့ခါကျတော့ကျမယောက်ျားဟာထိတ်လန့်ကြောက်ရွံ့ပြီးပြန်လာတာကိုရှင့်အဲ့ဒီညတစ်ညလုံးကျမတို့နှစ်ယောက်
ပြောအောင်အဲ့ရဲပါဦးရှင်တယောက်လက်ကိုတယောက်ကင်ပြီးအားပေးနေချင်ရတာပေါ့လောက်ရမယ့်အလုပ်ကမနေ့ပြန်ညမှာလောက်ရမှာဦးရှင်နေ့လယ်ပိုင်းကျတော့ကျမတို့လင်မယားနေ့ရောက်လန်ဒန်ကိုထွက်ပြေးလာခဲ့ကြပါလားရှင်ဒါပေမဲ့ကျမတို့ဂျေဇူးရှင်ကိုရောတက်ဆိုင်ရာဘလိတ်ကိုရောအကြောင်းကြားပြစ်ခဲ့ပါတယ်ကျွန်တော်တွေကတော့လူချင်းမင်းတို့သိတဲ့အတိုင်းပါပဲရှင်ကျမတို့ရှန်သူတွေဟာကျမတို့နောက်မှာအရေးလို့ကတ်လိုက်လာမယ်ဆိုတာကျမတို့သိပါတယ်ခေါင်းကြီးရန်သူဟာငကိုကလည်းကျမကိစ္စနဲ့ပတ်သက်ပြီးရန်ညိုးရှိနေလေတော့ကျမတို့နောက်ကိုလိုက်လာမှာပဲဆိုတာသိကြပါတယ်ရန်ညိုးမရှိဘူးထောင်ဒီလူဟာအမတန်ရုံမှရက်ဆက်တက်တဲ့လူမျိုးဆိုတော့ကျမတို့ကိုလိုက်ပြီးအန္တရာယ်ပေးမယ်ဆိုတာဘယ်ရင်မေးစရာမလိုပါဘူးအမေရိကနဲ့အီတလီမှာဆိုရင်သူ့ကျောင်းကိုလူတိုင်းသိပါတယ်နောက်ကလိုက်ရင်လည်းကြာကြာဆိုင်နေမှာမဟုတ်ပါဘူးချက်ချင်းလိုက်လာကြမှာပါဒီတော့ကျမယောက်ျားကရှားတဲ့အချိန်လေးတွင်းမှာကျမကိုဘေးမတိရမခါဖြစ်အောင်လုံခြုံတဲ့နေရာကလေးတစ်ခုကိုငှားပေးဝတ်ထားပါတယ်သူကတော့အပြင်းမာနေပြီးအီတလီနဲ့အမေရိကန်ပလေးဘက်ကိုအချောင်းချားနိုင်အောင်လုပ်ပါတယ်ကျမယောက်ျားဘယ်လိုနေပြီးဘယ်နေရာမှာနေရဆိုတာကျမခုတ်တက်ထိမသိပါဘူးတရင်းစာကောလန်ကြောင်ညာကိုကြည့်ပြီးသားသူ့ကျောင်းကိုကျမအကဲခတ်ယူရပါတယ်ဒါပေမဲ့တခါကျတော့ကျမအိမ်ပြတင်းပေါက်ရက်အချိန်မှာကျမတို့အိမ်ကိုအီတလီလူမျိုးနဲ့အောင်စောင့်ကြည့်နေတာကိုမြင်လိုက်ရပါတယ်သူတို့လူတိုက်ဟာကျမတို့ပုံနေတဲ့နေရာကိုတည်သွားပြီဆိုတာကျမသိလိုက်ပါပြီရှင်။နောက်ဆုံးကျတော့ပရင်းသားကြောင်ညာကအနေနဲ့သက်ကျမယောက်ျားကသူနဲ့ဆက်သွယ်လို့ရင်အိမ်အိမ်ပြင်းပေါက်ကနေပြီးအချက်ပြဆက်သွယ်မယ်အကြောင်းကြားပါတယ်။ဒါနဲ့ခုညမှာဒီလိုမင်းနဲ့အချက်ပြဆက်သွယ်နေတော့မှအဆက်သွယ်ပြတ်သွားပါတယ်။သူနောက်ကရန်သူပါလာတာသိလို့အချက်ပေးရကိုရက်လိုက်တယ်ဆိုတာထင်ရှားပါတယ်။ခုတော့ဘုရားသခင်ရဲ့ကျေးဇူးတော်ကြောင့်ကျမယောက်ျားကအရင်လက်ဦးသွားပြတာပေါ့ရှင်ကဲဒီတော့ကျမတို့မှာတရားဥပဒေကိုဘာကြောက်စရာရှိတော့တယ်ရှင်ဘယ်တရားသူကြီးကတော့ကျမယောက်ျားကိုအပြစ်ပေးဦးမှာလဲလေကျမမေးပြစေအမေရိကန်စုံတော့တည်အင်စပက်တော်ကဘက်ဆန်ကိုနှမ်းကြည့်လိုက်တဲ့ရက်ကဲအင်စပက်တော်ကြီးခင်ဗျားတို့အင်္ဂလိပ်ထုံးစံတဲ့ဥပဒေကိုတော့ကျွန်တော်နားမလည်ဘူးဗျမယူရောက်မှသာဆိုရင်တော့ဟာရီမျိုးသမီးရဲ့ယောက်ျားကိုတောင်းတောင်းဖြတ်ဖြတ်အောင်းဝပေးကြမှာအမှန်ပဲဗျ Inspector Gresson ကကျွန်တော်ခေါ်သွားပြီးမင်းကြီးနဲ့တွေ့ပေးမယ်လေသူပြောတဲ့အတိုင်းအထောက်ထားမှန်ရင်တော့သူရောသူ့ယောက်ျားအနေနဲ့ရောဘာမှစိုးရိမ်စရာမရှိတော့ပါဘူးဒါပေမဲ့ Mr. Hong ရေကျွန်တော်နားမလည်နိုင်တာတစ်ချက်တော့ရှိသဗျဒီကိစ္စတွေကိုခမရဘယ်လိုရောက်လာလဲဆိုတာကဖြစ်စဉ်းစားလို့မရပဲဖြစ်နေတယ်လေလာတင်ယူခြင်းတစ်မျိုးပညာတင်ခြင်းတစ်မျိုးပေါ်ဗျာဘဝဆိုတဲ့တက္ကသိုလ်အဟောင်းကြီးမှာခုထက်ထိလေလာတင်ယူရတာမျိုးပေါ့ကဲအိုင်ဆေးဝစင်ရေခမရမှတ်တမ်းမှာတော့စမ်းကြတဲ့အမှုတစ်ခုတိုးသွားပြန်ပြီဗျအလုံးရှစ်နာရီတောင်မထိုးသိမ်းဘူးဗျဒီနေ့ညကိုဗစ်ပန်းညံဇက်ရုံမှာဝက္ခဏရဲ့တခြင်းကြီးလေးကိုတီးလိုက်မယ်ခက်တက်တော့သွားရင်တော့ဒုတိယအစီအစဉ်ကိုမှီကောင်းပါရဲ့မူရင်းဝတ္ထုတပန်းချအောက်တဲ့ဝက်ဆာကဲရွှေဥရောင်းဤစုံနောက်ဥဆန်ရှားဝတ္ထုများတွင်ထူးဆန်းသောအင်္ဂါမှုဟူ၍မြမာမှုပြုပြီးခုလိုပြီးဆုံးသည့်ထိအားပေးနာဆင်ကြတဲ့အတွက်ကျေးဇူးထူးတင်ပါတယ်ဗျကျွန်တော်ရဲ့ channel လေးကို subscribe မလုပ်ရသေးရင် subscribe လေးလုပ်ပေးထားကြဖို့တောင်းဆိုရင်းနဲ့ဘေးပြာတွေဝေးကွာကြပါစေနော်